မိဘကြီးကိုမောင်မများခလောက်ကိုင်းနဲ့ပတ်သက်တဲ့ဘုံမှုချုပ်ဒီ6ရောင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့သုံးသက်ပြပေးမှာဖြစ်ပါတယ်နော်သုံးသက်ပြပေးမှာဖြစ်ပါတယ်ဟုတ်အဲ့ဒါနဲ့ပတ်သက်ပြီးတော့မှလိုင်းမော်တက်ခဲ့ခြင်းဖြစ်ပါတယ်ကျွန်တော်တို့ကဒီတောက်ထောက်ကြည့်နေရမှာပေါ့နော်ဒီတိုက်ပွဲနဲ့ပတ်သက်ပြီးကျွန်တော်တို့ကမျက်ချိပြတ်လို့မရတောက်ထောက်ကြည့်ပြောမှာတောက်ထောက်ကိုဒါကျွန်တော်တို့ကသုံးသက်နေမှာဒါကျွန်တော်တို့အဆင်ပြေမှာဖြစ်ပါတယ်မဟုတ်ရင်တော့ဒီအကြမ်းမဲ့စစ်ကောင်စီရဲ့လှည့်ကွက်တွေဟုတ်ဒါကျွန်တော်တို့တွေကဝင်ရောက်သွားနိုင်တဲ့အနေအထားတွေရှိတဲ့အတွက်ကြောင့်ကျွန်တော်တို့တွေကတောက်ထောက်ကြည့်နေရမှာဖြစ်ပါတယ်เนาะအလောက်ကိုင်းနဲ့ပတ်သက်ပြီးတော့မှာဒီမှာကျွန်တော်ပြောပြမယ်เนาะလောက်ကိုင်းနဲ့ပတ်သက်ပြီးတော့မှာအဓိကတရက်ခံမရောက်နိုင်ဖြစ်တယ်ဒါသူတို့ဖုံးထားတာလောက်ကိုင်းနဲ့ပတ်သက်ပြီးတော့မှာအဓိကတရက်ခံမရောက်နိုင်ဖြစ်တယ်ပယ်ဆောက်ချိန်ကိုမြန်မာနိုင်ငံထဲမှာနေရာတွေပြီးတာတွေအရာဒီရာတွေနေရာတွေပါကြီးပြီးတဲ့အရာတွေအားလုံးကမရောက်နိုင်ဖြစ်တယ်။နောက်အပွင့်နေဆုံးပြောဆိုမရောက်နိုင်။သူတို့အေးယူရမှာမရောက်နိုင်အောင်အေးယူရမှာမရောက်နိုင်အောင်အေးမယူဘူးတလား။ဒီလောက်ကမှာတနက်ချတဲ့အညကန်တဲ့ဘုံမှု6ဦးကိုအမိတ်မနာခံမှုတဲ့ပုံကံမှုတဲ့တာဝန်မချေမှုတွေနဲ့အေးယူရဲဆိုတော့သတင်းတွေမှာဒီတိုင်းတက်လာ။ဓမ္မနေတယ်ကျွန်တော်ပြောချင်တာတကွာ။အဲကျွန်တော်ပြည်သူလူထုကမိုင်းမားတယ်ဆိုတဲ့အကြောင်းပြောရမယ်။နောက်သူတို့ဒီတက်မတော်ဘက်ကနေပြောမှာအဲ့လိုမျိုးလက်နဲ့ချလာတဲ့လူတွေနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ပြည်သူလူထုတွေကဒါအတန်ထွက်ပြေးဖို့အတွက်လိုအပ်တယ်ပေါ့။နော်အခုမီဒီယာတွေမှာကျွန်တော်တက်လာတာကြည့်တဲ့အခါမှာလောက်ကမှာလက်နဲ့ချအညံ့ခံတဲ့ဘုံမှုချုပ်6ဦးကိုအမိတ်မနာခံမှုပုံကံမှုတာဝန်မချေမှုနဲ့အရေးယူမယ်ဆိုတော့ကဲအဲ့ဒါဆိုလို့ရှိရင်လောက်ကဒေတာနဲ့ပတ်သက်ပြီးတော့မှဖြစ်ပြလာတဲ့ဆက်နွယ်တဲ့ကိစ္စတွေအားလုံးရဲ့အဓိကတရားခံမဲအွန်လိုင်းပယ်ဆောက်ခြင်းကိုယနေ့ဒီနေ့ဒီအချိန်ဒီကောက်ွယ်မှုတွေပေးထားပြီးတော့မှလောက်ထားတဲ့မရောက်နိုင်ဘူးဘသူအေးယူမလဲဘသူအေးယူရဲလဲကျွန်တော်တို့ပြည်သူလူထုကတက်လာတဲ့သတင်းတွေကိုယုံတဲ့ထဲမှာမပါတော့ဘူးနော်ယုံလာတဲ့အထက်ထဲမှာမပါတော့ဘူးကဲလောက်ကနေပတ်သက်ပြီးတော့မှပယ်ဆောက်ချိန်နဲ့ပတ်သက်ပြီးတော့မှအဓိကတရက်ခံမရောက်နိုင်လေဘာလဲမရောက်နိုင်ဖះတဲ့ပြလို့ခင်ဗျားတို့အေးမြူရဲတာလားဒါအပွင့်နေဆိုပြောမှာခင်ဗျားတို့ဖះတဲ့ပြနေလို့အေးမြူရဲတာလားခင်ဗျားတို့အေးယူရမှာမရောက်နိုင်လေလွဲနေတယ်ခင်ဗျားတို့စစ်တပ်စစ်ကောင်စီကလွဲတယ်ခင်ဗျားတို့အချင်းချင်းအပေါ်မှာမတရားမှုလုပ်နေတဲ့အတွက်ကြောင့်ရှေ့လျှောက်ခင်ဗျားတို့အကြမ်းစစ်ကောင်စီအချင်းချင်းနေရာပြန်ချမယ်ဒါအပွင့်လေတို့မှာပြောပြပြန်ချမယ်ဘာပြောလဲဆိုတော့ဒီလောက်ကန်ဒေတာနဲ့ပတ်သက်ပြီးတော့မှအဓိကတရက်ခံမရောက်နိုင်လीပယ်ဆောက်ချိန်နဲ့ပတ်သက်ပြီးတော့မှလက်ခံတာမရောက်နိုင်လीနောက်ဒီလမ်းကြောင်းတွေအားလုံးကိုဦးစီးဦးဆောင်လုပ်ခဲ့တာမရောက်နိုင်လीမရောက်နိုင်ကြတော့အေးမြူပဲနဲ့အခုပြည်သူလူထုနဲ့ပတ်သက်ပြီးလက်နက်ချတဲ့ဗိုလ်ချုပ်နဲ့6ဦးကြတော့အမိတ်မနာခံမှုပုံကံမှုတာဝန်မချေမှုများဖြစ်အေးမြူတယ်။ခင်ဗျားတို့ဘာလေးလဲလွဲနေတယ်။သတင်းဖောင်းနေတယ်။ကျောင်းသတင်းမီဒီယာတွေကတော့တက်လာတဲ့သတင်းတိုင်းတော့ရေးတော့ရေးမှာပေါ့။ဒါပေမဲ့နောက်ွယ်ရအကြောင်းအရာတွေတော့ဘယ်သူမှတော့မပြောကြဘူး။အဲတကယ်တော့အဲ့နောက်ွယ်ရအကြောင်းအရာတွေကိုဖော်ထုတ်ပေးရမှာအဲ့ဒါကျွန်တော်တို့ပြည်သူလူထုရဲ့တာဝန်ဖြစ်တယ်။နော်။အဲ့တော့သတင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကတော့ဒါအပွင့်လေးဆုံးပြောရမယ်ဆိုလို့ရှိရင်ပြည်သူတွေကဲကျွန်တော်တို့ဒီလောက်ကိုင်းနဲ့ပတ်သက်တဲ့အမှုအခင်ကိစ္စဖြစ်တဲ့ပြည်ပဆောက်ချင်တို့မြန်မာနိုင်ငံထဲမှာဘသူတောင်းဝန်ယူမှုတောင်းဝန်ခံမှုနဲ့သွင်းခဲ့တာလဲဘသူလက်ခံခဲ့တာလဲမရောက်နိုင်လीမရောက်နိုင်လीမရောက်နိုင်ကြတော့ခင်ဗျားတို့ဖျားလေးပြေးရှိခိုးပြနိုင်တယ်မဖမ်းတော့ဘူးလားခင်ဗျားတို့ဘာမှမရောက်နိုင်လीဒီဘိုးချုပ်မှုကြီး6ဦးကဘာသူတို့ကခိုင်းတဲ့အတိုင်းလုပ်ရတာလीစေလွတ်တဲ့အတိုင်းတော့ရတာလေ။ဘာမိတ်မနာခံမှုလဲ။ခင်ဗျားတို့ဘာသာခင်ဗျားတို့သွားပြီးတော့မှဟိုမှာညှိနှိုင်းပြီးတော့မှလက်နဲ့ချကြတာလေ။ဘာအမိတ်မနာခံမှုလဲ။ပြည်သူလူထုကလာလိမ့်နေနဲ့လိမ့်တာညာစားတာခင်ဗျားတို့တက်ထဲမှာရမယ်။ပြည်သူကနေရာတိုင်းအကုန်လိုက်နေတာ။တရင်လေးအဲ့လိုတက်လာတိုင်းကျွန်တော်တို့မယုံဘူး။ကျွန်တော်ပြည်သူလူထုကရှင်းရှင်းပြောမယ်။ကဲခင်ဗျားတို့တွေတွားပြတော့မှခင်ဗျားတို့စက္ကစပါကနေပါခင်ဗျားတို့တွားပြတော့ညှိကြတယ်လက်နဲ့ချဖို့တော့ဘာဖို့ညာဖို့ကိစ္စညှိကြတယ်ညှိပြီးတော့မှလက်နဲ့ချတာလေအဲ့တော့အခုအတန်ပြောင်းထွက်လာတဲ့မိမ့်မနာခံမှုတဲ့ပုံကံမှုတဲ့တာဝန်မချေမှုတဲ့ဘိုးမှုချုပ်6ဦးကိုခင်ဗျားတို့တွေကဖမ်းမယ်ဒါခင်ဗျားတို့မတရားတာခင်ဗျားတို့ဖမ်းရမှာခင်ဗျားတို့ရဲ့စစ်ကောင်စီချုပ်ကိုဖမ်းရမှာမင်းအောင်လိုင်ကိုဖမ်းရမှာမင်းအောင်လိုင်ကိုဖမ်းရဲတဲ့တတိကြတော့တစ်စက်မှမရှိပဲနဲ့အောက်မှာအတုံးချခံနေရတဲ့ဒီဘုံမှုချုပ်6ဦးကြတော့ခင်ဗျားတို့တွေဒီဖမ်းပြတယ်ဆိုတာဒါအတိတ်ပဲမရှိဘူးခင်ဗျားတို့လိမ့်နာညာတာဒါအပွင့်လေးဆိုပြဒါလိမ့်နာညာတာပေါ့နော်လိမ့်နာညာတာဒါပြည်သူကမိတယ်ပေါ့နော်
Bidu atan bahamnya tuan nama tu, kamera tu sah ni amala. Bidu lulu ab, pesawat jengu ni apa dia lah, betul le sura mereka sah mi me. Pesawat jengu ni mana yang mana sah tu ni betul le, betul ni apa dia le. Me online li biar, me online li. Di kesan apa tapi di kata ya kan, me online li. Me online aku kamera tu, papi lu mampan ale. Mereka orang kemarin kisah kau yang dia malih. Di pemujau cawu ni, bah bahama macai mu, pemujau cawu ga. Kemarin lana macai ni le, hua ati pihah ma, ati so ma. Macam mana lah, nyobain ni nak tumpo. Lana macai, nak so ma lah, macam so bulat, yo. Lana macai, nyobain ni nak tumpo le. Ye le, tu so aku so so ma. Elo. Kemarin dia di lakukan masih ni dek, wenhan ni bono, saka sana pada dah wenhan ni, atau aneri atau aku, kemarin hina ambil ramal lana cara, hina ambil ramal lana cara no, air bumbuju cahu gol lana cakai nale, meow lai meow cakai nale, meow lai meow cakai nale, di bumbuju cahu di bumbuju cahu gua terus ya terbawa ne, terus lana cara mabu, kemarin ya atau main nai lana cara no, atau aku kemarin lanchu yau dek kama panjang ambil ramal vale. Di bumi jauh jauh ke, mai mana kamu, pengga kamu tahu macam mu, panai june lah. Di bumi jauh jauh ke, lana cakai nak, kamera cakai nali. Anak jangan cunop jawab ada. Di dunia, abjad soli ni soli ni deh no. Abjad soli ni cunop lu, terus dia tahu jauh dia tahu, sekor dia ni deh no. Tadi dah no, tadi dah no, tadi dah no. Cunop lu ada na tadi be. Abjad soli ni soli dah ni lu kor. Bidu acai gua bidu apa lama, nausong jalan terus ye kuenel. Di luar ni terus luar ni. Lagi cuma panjang ubi ada sura hari ubi apa lama, terus macam lola deh. Mami ada tu kan gua, senai panen pita tua le luar jauh dah mac, terus ye datu ni deh mac lola soalnya senda kuen bidu harapnya. Tak apa ni tu biasa. Mami ada tu kan gua tua le, ye jauh dah mac, lola soalnya senda kuen ni jani deh. Mami ada tu kan gua tua le. Jenis pada bila mah tu ye mida suri lah mah, lola senda gua ngopi dahara, terus ye cara mah ayo asal isi de, apa yang isi de, no, bila terus di mah, aku panjang dah le pemujau cawuga, atang terlalu miaroh, terlalu miaroh macam orang bidu lulu apa terlalu miaroh mac, hampir tapi, di pami kahana le pemujau cawu atang terlalu miaroh, saka satu no pay bodoh panahara. Saka sa tu nak boleh buat apa nak lah jadi, minum garu sekarang nak tahu nak tahu, garu dilu dilu si sama, garu di dalam eh, minum sekarang nak tahu nak tahu, nak tahu lulus minum, nak sok jual macam ni, ada ane di terus change out dah hari terus lama, dah ber, di kau ni aku sedu dah sara, elo, nyapa ni nak tumpah, no, aku di kisah di alam lobi lagi dah hari, abis saya jadi hari alam. Di kat dia kan, mayau lain mah, mayau lain gua paham mah di kaisa. Bro di lainnya ni alam mayau lain jadu doge le lainnya ni pade. Mayau lain jadu belu doge dale. Tiap gua ini kan ni gua ni apa bro mah jadu doge dale. Kamera ada dia pemu kau dah nale. Mayau lain pihak tebjalu, bahalu jalu, nyalu jalu. Lalu mayau. Di ni hari di lainnya hari di hari alam alam di. Mayau lain jadu doge le ni hari pade. No, mahu kulongan ni macam ni, mahu lah kulang kulong lakukan kira yang pade. Adika, kemarin saka saya sekolah yang wa, tanya saya apa, mahu online di bumbuju cahu mahu bu, saya baca lah, mahu lah aku kemarin tanya saya baca lah, mahu lah aku kemarin panye baca lah, di bumbuju cahu ni bahawa macam apa, aku dengar le, tanah raga le, panai dengar le, dengar tanah raga le, dini dili kara jono nenek piu piasi, kemarin aku nak nenek tahu sama. Padu adika suraku nyobja sama, tapi ini tanah ini. Pidu lulu kamera lori, nasi apa ni sebab tu? Tapi ini tanah ini, no aku jono pio nenek no atau non nenek pio lah. Kamera lu saka sah, atas syukur pilih aji dami ushau ma. Saka sah, atas syukur pilih aji dami ushau si cene. Pelau mana pio lah, mana lah? Pesau cene mida tu ko dini di cene di akar kue pilih lah, mana lah? Adika ni, tamanya ni, adika apa le? Tamanya apa le? Dah jauh kue caya me.
အဓိကဘယ်ဟာလဲဒီလောက်ကိုင်းနဲ့ပတ်သက်ပြီးတော့မှဒီကိစ္စနဲ့ပတ်သက်ပြီးတော့မှအဓိကကတရုတ်ကအလိုရှိနေတာဒီပယ်ဆောက်ချိန်ဝရမ်းပြေးပယ်ဆောက်ချိန်ဒီအောင်ကြတော့ခင်ဗျားတို့ကဖြောင်းထားပြီးတော့မှဒီဗိုလ်မှူးချုပ်6ဦးနဲ့ပတ်သက်ပြီးတော့မှခင်ဗျားတို့ကအမိတ်မနာခံမှုဘာဘူးညာဘူးတွေနေနိုင်တယ်ခင်ဗျားလာပြောနေလာလိမ့်တာကွာလာလိမ့်တာပြည်သူကိုလိမ့်တာအရှင်းဆုံးပြောရအောင်ဆိုပြည်သူကိုလိမ့်တာခင်ဗျားတို့ကျမတို့တတိရှိရှိမရောက်နိုင်အောင်ဖမ်းပါဒီအချက်လောက်ကိုပဲကျွန်တော်တို့ပြောချင်တယ်တတိရှိရှိမရောက်နိုင်အောင်ဖမ်းပါကျမတို့စစ်အာဏာချုပ်တွေကိုဖမ်းပါအဲ့လိုဖမ်းရတဲ့တတိကျမတို့ရှိရမယ်ဘာကြောင့်ဖမ်းတာလဲကျမတို့ရဲ့အထက်လူကြီးမရောက်နိုင်အောင်ဘာကြောင့်ဖမ်းတာလဲပယ်ဆောင်ချိန်နဲ့ပတ်သက်ပြီးတော့မှလက်ခံခဲ့တဲ့ကိစ္စတွေပဲခင်ဗျားတို့ဖမ်းရရမယ်။နော်။သူ့အတူတိုက်ပုံပဲဝေးပြဝေးပြဖျားပဲရှစ်ခုပြပြကြိုက်တာလို့ခင်ဗျားတို့ဖမ်းရရမယ်။မင်းအောင်လိုင်ကိုဖမ်းရရမယ်။ဘာကြောင့်ဖမ်းရမှာလဲ။တရုတ်ငွေလေခိုင်းနေကိုနေရာပေးခဲ့တဲ့အတွက်ကြောင့်အဲ့ဒီအရာကိုခင်ဗျားတို့တွေကတက်မတော်တဲမှာနောင်လာနောင်သားမျိုးဆက်တစ်တည်းရာအစဒါမျိုးမလုပ်ရဲအောင်ခင်ဗျားတို့တွေကစံနမူနာကောင်းပြတဲ့အနေနဲ့မင်းအောင်လိုင်ကိုဖမ်းပြရမယ်။ပြည်သူလူထုရဲ့အရှိမတရားစင်ပြရမယ်ပြည်သူလူထုရဲ့အရှိမစစ်ဆေးပြရမယ်စစ်ဆေးပြရမယ်တိုင်းသူတိုင်းသားတွေရဲ့အရှိမခင်ဗျားတို့စစ်ဆေးပြရမယ်ပြည်သူလူထုရဲ့အရှိမစစ်ဆေးပြရမယ်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီစစ်ဘက်ကအထက်ပိုင်းကလွန်ကျူးမှုတွေကိုစစ်ဆေးပြရမယ်ဒီဗိုလ်ချုပ်မှုကြီးချောင်းနဲ့ဘာမှမဆိုင်ဘူးနားလည်လားသဘောပေါက်လားရှင်းလားဒီဘုံချုပ်မှုကြီးဒီချောက်ဦးဆိုတာအဲ့ဒါမင်းအောင်လိုင်ခိုင်းထားတာခင်ဗျားတို့လာရှုမှဖမ်းပြပြီးပြည်သူလက်ခံကိုလှည့်ကွက်သုံးပြီးတော့မှအယောအစားလေးနဲ့လုံချင်တယ်လို့လုံငါသားတို့ရေးဆိုတော့နောက်ကွယ်မှာရှိတယ်လေဗျာသဘောပေါက်လားရှင်းလားလုံချင်တယ်လို့လုံဆိုပြီးတော့မှခင်ဗျားတို့ပြန်ပြီးတော့လုံပေးမှလေအဲ့ဒါကြောင့်ကျွန်တော်တို့ကခင်ဗျားတို့လက်နဲ့ချတိုင်းလဲကျွန်တော်တို့ပြည်သူလူထုကလိုက်တယ်ဒီကိစ္စတွေတညာလုံးတွေ့တယ်နော်တရင်တို့လည်းတွေ့တယ်နော်ထင်းမနေနဲ့ခင်ဗျားတို့ကပြည်သူလူထုကိုရှော့တွန့်နေတာပြည်သူလူထုကတရင်တို့လည်းဒီကိစ္စကိုလိုက်နေတာဒီကိစ္စကိုစဉ်းစားနေတာဒီကိစ္စရဲ့ဇင်းမြစ်တွေတဲလွန်စားတွေဒီသတင်းတွေတက်လာတဲ့အရာနဲ့ပတ်သက်ပြီးတဲလွန်စားတွေအကုန်လိုက်နေတာညာအပွင့်လင်းဆုံးပြောစားလိုက်နေတာအဲ့တော့ပြည်သူလူထုကိုခင်ဗျားတို့ကလိန်နေဗျပြီးတော့ပြည်သူလူထုလိန်နေုံနေမကောင်းခင်ဗျားတို့စစ်တပ်အတိုင်းဝိုင်းကိုပါခင်ဗျားတို့လိန်တာခင်ဗျားတို့စကားဆာအတိုင်းဝိုင်းနဲ့အောက်ချီမှာရှိနေတဲ့စစ်သားတွေကိုလည်းခင်ဗျားတို့လိန်တယ်ခင်ဗျားတို့အောက်ချီမှာရှိနေတဲ့ဗိုလ်ချုပ်တွေဗိုလ်မှူးတွေအားလုံးကိုလည်းခင်ဗျားတို့လိန်တယ်ဒီနေရာဒီလိုအချိန်မှမလိန်သင့်ဘူးတိုင်းပြည်ဒီလိုအရန်ကိုရှုပ်ထွေးနေတဲ့အချိန်တိုင်းပြည်ဒီလိုမျိုးဖြစ်နေတဲ့အချိန်မှာခင်ဗျားတို့မလိန်သင့်ဘူးခင်ဗျားတို့နိုင်ငံရေးထွက်ပေါက်ရဖို့တော့အခုခင်ဗျားတို့လိန်တယ်အခုဗိုလ်မှူးချုပ်6ဦးခင်ဗျားတို့ဖမ်းတာလေအဲ့ဒါခင်ဗျားတို့လူတွေကိုခင်ဗျားတို့ဖမ်းပြရလေအဲ့ဒါဘာလို့ရမလဲကျွန်တော်ကအထင်ကြီးရမှာမကြည့်ဘူးပြည်သူလူထုလည်းတချို့တော့အားတွေလည်းသတင်းတွေแชร์ကြတဲ့လူတွေရှိတာပါနော်ဟာဒီလိုဒီလိုလက်တဲတာဖမ်းလာပြီဘာညာဖြစ်ရလဲဟာဝမ်းသာစရာဘာဖြစ်လဲ emotion တွေတက်မသွားနဲ့ခံစားချက်တွေတက်မသွားနဲ့စီစဉ်ညွန်သားတဲ့သူကလည်းမရောက်နိုင်ပဲ writer လည်းမရောက်နိုင်ပဲဇင်ညွန်လည်းမရောက်နိုင်ပဲထုတ်လို့သူလည်းမဲအောင်လိုင်းပဲသဘောပေါက်လားမသိဘူးဒါကိုကျွန်တော်တို့ကသဘောပေါက်အော်ဘသူကဓာရီဓာရီအောင်စီစဉ်ရတယ်ဓာရီကိုဘသူတွေကတော့ပါဝင်ရတယ်အဓိကကြားတယ်ပယ်ဆောက်ကြင်ကြတော့သူတို့တွေကကွယ်ဝက်ထားတယ်အဓိကပြင်းမှုကျွလွန်တာမဲအောင်လိုင်းလေမဲအောင်လိုင်းပြင်းမှုကျွလွန်ကြောင်းကိုတရုတ်ကထောက်ပြနေပြီအဲ့တော့ခင်ဗျားတို့ဘာလို့မလဲမဲအောင်လိုင်းကိုခင်ဗျားတို့ကိုယ်တိုင်ဖန်ပြရရတရားဥပဒေနဲ့အညီစစ်ခုံရုံခင်ဗျားတို့တင်ရမယ်ခင်ဗျားတို့တတ်မတော်စစ်တပ်တကယ်တိုင်းပြည်နဲ့ပြည်သူလူထုကတာမိုးထားတယ်ပြည်သူလူထုပေါ်မှာတာမိုးတကယ်ထားတယ်ဆိုဒီချိန်မှာခင်ဗျားတို့တွေကမင်းအောင်လိုင်ကိုရဲရဲရင်ဖမ်းပြရမယ်ခင်ဗျားတို့အခုကခင်ဗျားတို့စစ်တပ်အထဲကိုခင်ဗျားတို့ပြန်လိန်နေတာအဲ့ဒီစစ်တပ်အထဲမှာရှိနေတဲ့အောက်ခြေစစ်သားတွေကစာခင်ဗျားတို့လိန်ပြနေတာအောက်ခြေစစ်သားများဒီအချမ်းမဲ့စစ်ကောင်စီတွေရဲ့အကြီးပိုင်းတွေရဲ့လိန်လယ်မှုရဲ့အောက်ကနေရုံထွက်ပါ
သူတို့လိန်နာတွေကိုလက်မခံပါနဲ့เนาะဒီအကြမ်းမဲ့စစ်ကောင်စီဒီအကြမ်းဒီအထက်ပိုင်းအဟာတွေအခုလိုမျိုးလိန်ပြနေတဲ့အရာတွေကိုခင်ဗျားတို့အောက်ချုပ်မှာရှိနေတဲ့စစ်သားတွေဗိုလ်မှူးတွေဗိုလ်ချုပ်တွေကလက်မခံပါနဲ့လက်ခံလို့ရှင်ခင်ဗျားတို့ဒီတက်အခြေအနေဆိုးတဲ့ဘဝတစ်ခုကိုထပ်ပြီးတော့မှရောက်သွားတဲ့အနေအထားတစ်ခုကိုဒါရောက်သွားပါမယ်ဒီချိန်မှာခင်ဗျားတို့เนาะတရုတ်ကလည်းဝိုင်းဝန်းပြီးဖော်ထုတ်နေပြီမြောက်ပိုင်းကြီးနာသုံးဖွာလည်းဒီအရာတွေကအလုံးသုံးသက်တက်ဖို့လုပ်ပြနေပြီပြည်သူပြည်သားတွေကအလုံးကလည်းထောက်ပြနေခင်ဗျားဘယ်လိုရမလဲခင်ဗျားတို့ကိုယ်တိုင်ပဲအကြမ်းမဲ့စစ်ကောင်စီကိုဖမ်းပြီးတော့မှစစ်ခုံရုံးကိုတရားဝင်ထိုင်ပြဖို့တော့ပဲလိုအပ်တော့တာဇလန်းကဒါပဲခင်ဗျားတို့ပွဲမြန်မြန်ပြီးချင်သလားအောက်ချက်စစ်သားတွေရဲ့အသက်တွေမြန်မြန်ကြာဆုံးမှုတွေယုံနေချင်ပါသလားတိုင်းပြည်ကသူ့နေရာနဲ့သူဟာနဲ့သူအချင်းတို့အတွင်းမှာပြန်လည်ပြီးတော့မှရောက်ရှိချင်ပါသလားဒီပယ်ဆောက်ချိန်မိသားစုမြန်မာနိုင်ငံမှာတရုတ်ကအလို့ရှိနေတဲ့ဖန်ဝရံပြည်ကိုလက်ခံခဲ့တဲ့မင်းအောင်လှိုင်တို့ဒီအာဏာရှင်အုပ်စုတွေကိုစီစဉ်ပေးရမှာဖြစ်တယ်။နော်။ကျူးလွန်နေတဲ့သူတွေအားလုံးကိုစစ်ခုံရုံကိုတင်ပြပြည်သူအရှိမှချပြ။နော်။ဒီအလန်းအောင်မှာကျူးလွန်နေတဲ့သူတွေမဟုတ်ဘူး။အဲ့တော့ခင်ဗျားတို့အဲ့ဒါအရန်အရေးကြီးပါတယ်။နော်အရန်အရေးကြီးပါတယ်။ဒီကိစ္စတွေကိုဂိုင်းထွယ်ပေးရမှာဟာ။ဒါစကားစရဲ့စစ်ခုံရုံနဲ့ပတ်သက်တဲ့လူတွေခင်ဗျားတို့စီစဉ်မယ်ဆိုအဲ့ဒါပဲခင်ဗျားတို့အခုမှမတိလောက်ဘူးဆိုတဲ့ဟာတွေလာမလုံးနဲ့နော်ဒီကိစ္စခင်ဗျားတို့အထက်ပိုင်းမှာရှိနေတဲ့ကာချုပ်တွေနော်ကာချုပ်တွေဘုံမှုတွေခင်ဗျားတို့မတိဘူးတို့အောက်ချီရလောက်တာတွေခင်ဗျားတို့လာမလုံးနဲ့အတိကခင်ဗျားတို့ကိုယ်တိုင်လက်စားခဲ့လို့မင်းအွန်လိုင်းကိုယ်တိုင်လက်စားခဲ့လို့စိုးဝင်းကိုယ်တိုင်လက်စားခဲ့လို့ခင်ဗျားတို့အထက်ပိုင်းမှာရှိနေတဲ့သူတွေလက်စားခဲ့လို့ဒီကိစ္စတွေဒီလိုမျိုးဒီနေ့ဒီချိန်ဒီအကြီးကြီးဖြစ်နေတာမယုံမေးကြည့်ပါလားဒီ6ဦးပြည်သူလူထုကဆင့်မယ်ပြည်သူလူထုကဆင့်မယ်ဒီ6ဦးကိုကဲခင်ဗျားတို့စစ်ခွင့်ပေးမလားပြည်သူလူထုကဆင့်မယ်လေခင်ဗျားတို့စစ်ခုံရုံကမဆင့်လို့ရှင်ပြည်သူလူထုကဆင့်မယ်မေးမယ်ခင်ဗျားတို့ထုတ်ပြရဲ့လားဒီ6ဦးရှင်းရှင်းလေးပဲပြောပြည်သူလူထုကဆင့်မယ်ပြည်သူလူထုကဆင့်လို့ရှင်တော့အပြည်ပြည်ဆိုင်ရာဥပဒေအပြည်ပြည်ဆိုင်ရာတရားရုံးနဲ့စစ်ချလိုက်မှာခင်ဗျားတို့စစ်ခုံရုံလောက်နေတော့မတက်လာနဲ့တော့အပြည်ပြည်ဆိုင်ရာစစ်ခုံရုံတင်ပြီးတော့မှစစ်ပလိုက်မှာပြည်သူလူထုကတော့ဒီ6ယောက်ကိုအဲဒါကျွန်တော်တို့ကအကြံပြုတာတကွာဒီစကစနဲ့ပတ်သက်တဲ့လူတွေကိုဖမ်းမိရင်အတက်နိုင်ဆုံးကမ္ဘာစစ်ခုံရုံသာပို့တာအကောင်းဆုံးပဲကမ္ဘာစစ်ခုံရုံပို့အပြည်ပြည်ဆိုင်ရာစစ်ခုံရုံပို့တပ်တွေခံချက်တွေကိုအဲ့ဒီမှာတကမ္ဘာလုံးသိအောင်ပြပေးရတယ်လှုပ်ပေးရတယ်အဲ့ဒါမှတကမ္ဘာကြီးမှာရှိနေတဲ့လူတွေကကမ္ဘာကြီးမှာရှိနေတဲ့လူတွေကဒါအပွင့်လင်းဆုံးပြောပြတာမြန်မာနိုင်ငံနဲ့ပတ်သက်ပြီးဘသူတွေကမှန်တယ်ဘသူတွေကမှားတယ်ဆိုတော့အရာတွေမြင်သွားမယ်မဟုတ်ရင်အောက်ချီမှာရှိနေတဲ့စစ်သားတွေကမြေစာပင်ဖြစ်သွားမယ်မြေစာပင်ဖြစ်သွားမယ်ကျွန်တော်ပြောချင်တာတကွာဘာလို့သူတို့အထက်လူကြီးတွေလှဲ့နေလေအမျိုးမျိုးလှဲ့နေလေအမှန်တရားဆိုတာပြောရရမယ်ဗျနော်အမှန်တရားဆိုတာပြောရရမယ်နော်အမှန်တရားဆိုတာပြောရရမယ်နော်ဟိုဒါအပွင့်လင်းဆုံးပြောပြတာမိဘပြည်သူများတို့စစ်ခုံရုံးကနေဆေးရမယ်အဓိကလူကမင်းအွန်လိုင်းမင်းအွန်လိုင်းကိုဆေးရမှာမင်းအွန်လိုင်းကိုကြတော့မစစ်ပဲနဲ့เนาะအာဒီအောက်ကဘုံမှုချုပ်6ဦးနဲ့ပတ်သက်ပြီးတော့တို့ကိုဒါအမိမနာခံမှုတို့ဘာတို့ညာတို့နဲ့အဲ့ဒါတဘာဝမကြအဲ့ဒါသဘာဝမကြောက်နော်အဲ့ဒါသဘာဝကြတဲ့လောက်ရလည်းမဟုတ်ဘူးကျွန်တော်တို့ကတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ပြည်သူလူထုတွေအားလုံးကတော့ထောက်ထောက်ကြည့်နေကြတယ်ထောက်ထောက်လည်းလိုက်နေကြတယ်ဒါတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့မှဒီလိုစကားစားနဲ့ပတ်သက်ပြီးတော့မှဒါပြည်သူလူထုကတော့ထောက်ထောက်ညအိတ်လည်းတွေးတယ်နော်ပြည်သူလူထုခင်ဗျားတို့ရှော့မတွက်နဲ့မြောက်ပိုင်းကြီးနောက်သုံးဖော်နဲ့ပတ်သက်ပြီးတော့မှညအိတ်လည်းပြည်သူလူထုကတွေးတယ်စဉ်းစားတယ်သုံးသက်တယ်အရင်လိုလဲတွေးတယ်ပြည်သူလူထုကဘာလဲဆိုတော့ကိုယ့်ရဲ့မြန်မာနိုင်ငံရဲ့အခြေအနေကိုယ့်ရဲ့မြန်မာပြည်ရဲ့အခြေအနေတွေအားလုံးကိုပြည်သူလူထုကသုံးသပ်နေတယ်စဉ်းစားနေတယ်တဲလွန်စားတွေရှာတယ်အခုခင်ဗျားတို့တွေကခင်ဗျားတို့သတင်းအခုတက်လာတယ်နော်သတင်းတက်လာတယ်ဟာလာအဲ့တက်လာတဲ့သတင်းကဘာလဲဆိုတော့ဒီခင်ဗျားတို့ဒီလောက်ကန်ရနေပြီးတော့မှဖမ်းချုပ်ပြီးတော့မှပြန်ပို့ထားတဲ့ဗိုလ်မှူးချုပ်6
ချောက်ကိုခင်ဗျားတို့လာရှုံမှာဖမ်းပြလိုက်တယ်နော်ဖမ်းပြလိုက်တယ်ဆိုတာဒါမယုံဘူးဖမ်းပြလိုက်ရုံနဲ့ကျွန်တော်တို့ကမယုံဘူးတကယ်တော့ခင်ဗျားတို့အဓိကဖမ်းရမှာမင်းအွန်လိုင်းကိုခင်ဗျားတို့ကဖမ်းရမှာမင်းအွန်လိုင်းကိုခင်ဗျားတို့ဖမ်းရမှာမင်းအွန်လိုင်းကိုမဖမ်းဘဲနဲ့ဒီဘုံမှုချုပ်6ဦးသွားဖမ်းပြနေတယ်ခင်ဗျားတို့အချင်းချင်းကြီးတယ်မှာလက်ပေးလိုက်ရရှိတယ်မင်းအွန်လိုင်းကသူ့အတွက်ထောင်ကြပေးရတဲ့ပေးတဲ့သူတွေအတွက်ထောင်ထဲမှာနန်းဆန်အောင်ထားတာကျွန်တော်တို့ပြည်သူလူထုကသိပြီးသားမင်းအွန်လိုင်းအတွက်ထောင်ကြပေးတဲ့လူတွေကိုထောင်ထဲမှာနန်းဆန်အောင်ထားပြီးသားခင်ဗျားတို့ဥက္ကိုနီကိုတတ်ပေးခဲ့တဲ့လူခင်ဗျားတို့ထောင်ထဲမှာအဝိကစမီးဘူဝါစကော့နေအောင်ထိုးပေးတာနော်အဲ့အောင်သိလားဥက္ကိုနီကိုလေစိမ့်မှာတတ်ပေးလိုက်တဲ့တယောက်ကိုလေအဲ့ဒါထောင်ထဲမှာအဝိအစားနေရစကော့နေအောင်သူတို့ကမီးဘူတောင်ထိုးပေးလိုက်သေးတယ်အစားစားနေရစအကောင်းစားပဲကြွေးတာသူတို့ကအဲ့လိုမျိုးသူတို့အတွက်ကိုလှုပ်ပေးတဲ့လူတွေဆိုလို့ရှိရင်ထောင်ထဲမှာပါလေနန်းဆန်အောင်ထားတာထောင်ထဲမှာနန်းဆန်အောင်ထားတာအကြမ်းဖက်စစ်ကောင်စီကသူ့အတွက်တပ်ပေးတဲ့လူတွေသူ့အတွက်လှုပ်ပေးတဲ့လူတွေကိုနန်းဆန်အောင်ထားတာအဲ့ဒါကိုကျွန်တော်တို့ပြည်သူလူထုကသဘောပေါက်ရမယ်အရှင်းဆုံးပြောပြနော်အဲ့တော့အချမ်းမစစ်ကောင်စီတီးဘာလဲသူ့အတွက်တပ်ပေးတဲ့လူတွေအခုဒီမှာဒီဘုံမှုချုပ်3 6ဦးလာရှုမှာဖမ်းပြလိုက်တယ်ထောင်ထဲမှာနန်းဆန်အောင်ထားမယ်ဘာဖြစ်လို့လဲမင်းအောင်လိုင်းရဲ့ကိုစားအဖမ်းခံလို့တကယ်တော့ဖမ်းရမှာဘယ်သူဖမ်းရမှာလဲမင်းအောင်လိုင်းကိုဖမ်းရမလို့ကြောက်ပြနားလဲလားရှင်းလားတကယ်တော့ဖမ်းရမှာဘယ်သူဖမ်းရမှာလဲမင်းအွန်လိုင်းကိုဖမ်းရမှာကျူးလွန်နေတဲ့ဒီစစ်အာဏာရှင်ထိပ်ပိုင်းခေါင်းဆောင်တွေကိုဖမ်းပြီးတော့မှတရားစီရင်ပြရမှာဒါအပွင့်လင်းဆုံးပြောပြတာမြန်မာပြည်နဲ့ပတ်သက်ပြီးဖြစ်တဲ့ကိစ္စဆိုလို့ရှင်မြန်မာပြည်သူလူထုမြင်အောင်နော်ကဲပယ်ဆောင်ချင်းကိုဘယ်သူတွေလက်ခံခဲ့တာလဲပယ်ဆောင်ချင်းနဲ့အဓိကစီဝိုင်းပတ်တော်သားအဖြစ်လုပ်ပေးခဲ့တာမင်းအွန်လိုင်းရဲ့လူယုံကိုပေးခဲ့တာနော်အဲ့ဒါသိကြပါသလားအဲ့ဒီလောက်ကန်နေစက်မှာပဲဆောက်ချိန်တုန်းနဲ့စီးဝိုင်းဘက်လောက်ခဲ့တဲ့လူတယောက်နာမည်မပြောချင်လို့တန်အမတ်ကနေပြုတ်သွားပြီးတော့မှအဲ့ဒီဘက်ကိုရောက်သွားတာရောက်သွားပြီးတော့မှအဲ့ဒီမှာမင်းအွန်လိုင်းတက်လာတော့နေရာကောင်းကောင်းရတာအဲ့ဒီတယောက်ကဟိုးတလောမှာကြာသေးခင်ကတော့ဆုံးသွားပြီအဓိကတရက်ကမင်းအွန်လိုင်းပြခင်ဗျားတို့ပြည်သူလူထုကိုခင်ဗျားတို့ကလာလှဲ့နေတာပြည်သူလူထုလာချင်းတဲ့နေတာပြည်သူလူထုကဘသူတရားခံလဲဘသူဘာလဲဆိုတာတီးပြီးသားအဲ့ဒါခင်ဗျားတို့နားလည်လားသဘောပေါက်လားအတိကတရားခံခင်ဗျားတို့အကြမ်းဖက်စစ်ကောင်စီစစ်ကောင်စီကိုခင်ဗျားတို့ဖမ်းရမှာသဘောပေါက်ပါသလားခင်ဗျားတို့အကြမ်းဖက်စစ်ကောင်စီကိုခင်ဗျားတို့ဖမ်းရမှာလေခင်ဗျားတို့အကြမ်းဖက်စစ်ကောင်စီကိုကြတော့ခင်ဗျားတို့မင်းအွန်လိုင်းကြတော့မဖမ်းဘဲနဲ့ဒီဘုံမှုချုပ်6ဦးသွားဖမ်းနေတယ်။အဲ့ဒီဘုံမှုချုပ်6ဦးကအမယောက်လိုင်းရဲ့လူတွေလေ။မယောက်လိုင်းစီစဉ်ပေးထားတဲ့လူတွေလေ။မယောက်လိုင်းကိုယ်တိုင်ပဲဒါလုပ်ပါဆိုပြီးတော့မှကိုကဲပေးထားတဲ့လူတွေလေ။သူ့လူသူဖမ်းပြတယ်လေ။ပြီးလို့ရှိရင်သူ့လူသူထောင်ထဲမှာဘလို့နေပါဘလို့ထိုင်ပါဘလို့လုပ်ပါသူ့မှာအစီအစဉ်တွေရှိပြီးသား။ပြောပြီးသားအရှိမဥက္ကိုနီကိုခင်ဗျားတို့ဥက္ကိုနီကိုတတ်သွားတဲ့လူတော်မှခင်ဗျားတို့ထောင်ထဲမှာကြော့မော့နေအောင်ထားထားတာလေ။အငွေအစားမီးဘူးမပြတ်ဘူးခင်ဗျားတို့တိုက်ပေးထားတာဥက္ကိုနီကိုတတ်ခဲ့တဲ့လူကိုဒါခုံယုံထုတ်လာတဲ့အခါမှာဝစ်ထားတဲ့ပစိုးအစားကော့ညော့နေတာပဲအဲ့တော့အကြမ်းမတ်စစ်ကောင်စီကသူ့အတွက်လှုပ်ပေးတဲ့လူတွေဖမ်းခံရလဲဖမ်းခံရတဲ့နေရာမှာကြော့မော့နေအောင်ထားထားတယ်ရှင်းလားမသိဘူးသဘောပေါက်လားမသိဘူးအဲ့တော့ပြည်သူလူထုကိုခင်ဗျားတို့တွေကလာပြီးတော့မှလိန်လို့လည်းမရဘူးညာလို့လည်းမရဘူးပြည်သူလူထုကခင်ဗျားတို့အကြမ်းမတ်စစ်ကောင်စီရဲ့လှဲ့ကွက်တွေလှဲ့စားမှုတွေလိန်လယ်မှုတွေကလင်ကကြေးကြမှုတွေညံညံတဲ့များမှုတွေကိုပြည်သူလူထုကထောက်ထောက်ကြည့်နေတာထောက်ထောက်ကြည့်နေတာဒါအရှင်းဆုံးပြောမယ်အဲ့တော့ဒီဘုံမှုချုပ်6ဦးကိုခင်ဗျားတို့ဖမ်းရမှာလားမရောက်လာအောင်ဖမ်းရမှာလားမိကုန်မိကြီးဘယ်သူဖမ်းရမှာလဲဘယ်သူဖမ်းရမှာလဲခင်ဗျားတို့မရောက်လာအောင်ဖမ်းရမှာစင်စားကြည့်နော်စ
စဉ်းစားကြည့်မိဘကြီးကိုမောင်နှမများတယောက်ကအလိုရှိနေတဲ့ဝန်ထမ်းပြည့်ကိုနေရာပေးပြီးတော့မှငွေလင်ခိုင်းတွေကိုထောင်ခွင့်ပေးထားတာမရောက်နိုင်လေအဲ့တော့ဘသူဖမ်းရမှာလဲဘသူဖမ်းရမှာလဲဘုံမှုချုပ်6ဦးကိုဖမ်းရမှာလားနေရာပေးထားတဲ့မရောက်နိုင်ကိုဖမ်းရမှာလားစဉ်းစားနော်အခုလူမှုကွန်ရက်ပေါ်မှာတက်လာတဲ့ဘုံမှုချုပ်6ဦးကိုဖမ်းပြရတယ်ဆိုကျောင်းပြည်သူလူထုတွေကမကြိုက်ဘူးအဲ့အကွက်ကိုခင်ဗျားတို့အဲ့ဒီစကားစာနဲ့ပတ်သက်တဲ့စကားစာနဲ့ပတ်သက်တဲ့လူတွေနဲ့ပတ်သက်ပြီးတော့မှခင်ဗျားတို့ဖမ်းပြီးတော့မှထောင်ထဲမှာခင်ဗျားတို့ကအရှမ်းပဲခင်ဗျားတို့လူတွေခင်ဗျားတို့လုထားတာအများကြီးပဲကျွန်တော်ချနောက်တက်တစ်ခေါက်ထပ်ပြောမယ်နော်စိုးတင်ဝင်ဆိုတဲ့တယောက်မင်းရဲ့အဖေမင်းရဲ့အွန်လိုင်းအကြောင်းပြောနေတဲ့အချိန်မှာအာယုံဝင်မနှောင့်နဲ့ကြောက်လားမင်းအွန်လိုင်းအကြောင်းကပြောနေတာတရက်ခန့်မင်းအွန်လိုင်းအကြောင်းပြောနေတဲ့အခါမှာမင်းအောက်ကနေအာယုံဝင်မနှောင့်နဲ့ကြားလားစိုးတင်ဝင်ဆိုတဲ့ကောင်မင်းရဲ့အဆင်ကမင်းအွန်လိုင်းအိမ်မှာမွေးထားတဲ့ခွေးလောက်တောင်အဆင်မရှိဘူးကိုယ်အဆင်ကိုသိကြားလားငါမင်းအွန်လိုင်းအကြောင်းပြောနေတဲ့အချိန်အတွင်းမှာမင်းအွန်လိုင်းဒီတရက်ခန့်ပြစ်တဲ့ဆိုတဲ့အကြောင်းထောက်ပြနေတဲ့ချိန်မှာမင်းအာယုံလာမနှောင်းနဲ့ကြားလားဒါအပွင့်လေးဆုံးပဲပြောပြတာအဲ့တော့ပယ်ဆောက်ချိန်ကိုမြန်မာနိုင်ငံထဲမှာငွေလိမ်ခိုင်းနေတဲ့ပတ်သက်ပြီးတော့မှနေရာပေးတာဘာလို့လဲဘာတူလဲပယ်ဆောက်ချင်ကိုမြန်မာနိုင်ငံမှာဒီလောက်ကန်လူနေရာတွေမှာငွေလိခိုင်းတွေကိုဖွင့်ဖို့အတွက်ဘာတူလဲအမှန်တရားလက်ခံပါလေဆိုတာမင်းအောင်လိုက်လက်ခံမင်းတို့စကားစဘက်ကလက်ခံသလားအရင်မေးဦးမယ်မင်းတို့စကားစဘက်ကလက်ခံပါသလားအဲ့ဒါအရင်မေးဦးမယ်အမှန်တရားလက်ခံပါဆိုကဲမင်းအောင်လိုက်လက်ခံပါသလားမင်းတို့စကားစဘက်ကလက်ခံပါသလားကိုပြန်မေးအဖေရပြည်သူလူထုရှိမှရှိတယ်မင်းတို့အချမ်းမဲ့စစ်ကောင်စီအတိုင်းဝိုင်းကဘလို့လိန်ရမလဲဘလို့လိန်ရမလဲဆိုတော့အကြောင်းတရားပဲမင်းတို့စဉ်းစားနေတာသဘောပေါက်လားရှင်းလအမေသားတွေပါတွေလာပြီးတော့ပြောမနေနဲ့ငါမင်းအွန်လိုင်းအကြောင်းပြောနေတာအာယုံလာမလွဲနဲ့ငါမင်းအွန်လိုင်းအကြောင်းပြောနေတာမြောက်ပိုင်းညီနောင်ကိစ္စနဲ့ပတ်သက်ပြီးပြောနေတာလောက်ကန်ကိစ္စနဲ့ပတ်သက်ပြီးပြောနေတာအာယုံလာမနှောင်းနဲ့အာယုံလာမစားနဲ့ငါဘာအကြောင်းပြောနေရလဲအဓိကတရားခံဘာလို့လဲဆိုတာထောက်ပြနေတာညလုံးကန်းနေလားပေးဆောက်ချေတေးဥပြီကဝရံပြေးမြန်မာနိုင်ငံမှာဒီနယ်စပ်မှာဘာလို့နေရာပေးထားတာလဲအဲ့ဒါစုတဲ့ဝင်မင်းဖြေအဲ့ဒီကိစ္စအကြောင်းပြောနေတာဖြေလေပယ်ဆောက်ချိန်တရုတ်ပြည်ကအလိုရှိနေတဲ့ဝရမ်းပြည်ဒီနယ်စပ်မှာလောက်ကန်လို့နေရာမှာငွေလိမ်ခိုင်းကိုထောင်ထားတာအဲ့ဒါဘသူနေရာပေးထားလဲဖြေစားဟဲ့အောင်စုတွေ့ဝင်အဲ့ဒါဘသူနေရာပေးထားလဲဟမ်အဲ့ဒါဘသူနေရာပေးထားရလဲမဖြေရတော့အမိသားပါလို့ပြောတဲ့ကောင်အဲ့ဒါမျိုးကြတော့ပါဇက်ကတိတ်သွားတယ်အမှန်တရားဆိုရင်အမိသားဆိုရင်ပြောရမယ်လीမင်းအမိသားဆိုပြောလေဘသူနေရာပေးထားရလဲမင်းမဖြေရုံမလားအမိသားလုပ်ပြီးမအားလောက်ဦးတစ်ဖက်လက်နဲ့ပေါင်းနေတဲ့ကောင်နေရိုးနေပြီပြောတော့အမိသားပြီးမအားလောက်တစ်ဖက်လက်ပေါင်းနေတာမင်းတို့ကောင်နေမလျှောက်ဘူးလား
ီသူကမေးလိုက်လို့ရှိရင်မင်းတို့မဖြေရတော့အဲ့ဒါအဓိကပဲအခုတရေမှာတက်လာတယ်เนาะဒီဘုံမူကျုပ်6ယောက်ကိုလာရှုမှာသူတို့ဖမ်းလိုက်တယ်တဲ့မဖမ်းခင်မှာမြောက်ပိုင်းညီနောက်3ယောက်နဲ့ဘသူတွေသွားညီလဲလက်နဲ့ချဖို့ကိစ္စတွေဘသူသွားညီလဲစကားစပဲသွားညီတာမဟုတ်ဘူးလားစကားစပဲသွားညီတာမဟုတ်ဘူးလားသူတို့လက်နဲ့ချပါမယ်သူတို့လက်နဲ့ချပါမယ်ဆိုတော့အဲ့တော့သူတို့ကအရင်ညှိပြီးပြီးပြီးတော့မှဒီမှာဗိုလ်မှူးချုပ်6ယောက်ကိုသူတို့တွေကနေပြီးတော့မှအဖမ်းပြလိုက်တယ်အာယုံလာနောက်နေတာအာယုံလာနောက်နေတာအာယုံလာနောက်နေတယ်သွားကြောင်းမင်းအွန်လိုင်းအကြောင်းပြောရင်အရန်ကာဗာပေးချင်နေကြတဲ့တရှူတွေရှိတယ်နော်ခင်ဗျားတို့အဲ့ဒါမှတ်ထားမင်းအွန်လိုင်းအကြောင်းပြောရင်လေအရန်ကာဗာပေးချင်နေတဲ့တရှူတွေရှိတယ်အဲ့ဒါတော့ပေါ့အဲ့အကြီးအကျယ်လိန်နေတဲ့အကွက်တွေအခုသတင်းတက်လာတယ်နော်သတင်းတက်လာတယ်တက်လာတဲ့သတင်းကိုကျွန်တော်တို့ကြည့်မယ်လောက်ကైမှာဖမ်းခံရတယ်တဲ့လောက်ကైမှာဖမ်းခံရတဲ့ဘုံမူးချုပ်6ဦးပေါ့နော်ဘုံမူးချုပ်6ဦးဘုံမူးချုပ်6ဦးကိုလာရှုမှာဖမ်းလဲတဲ့ပြီးတော့မှအမိမ့်မနာခံမှုနဲ့ဗာနဲ့ညာနဲ့လက်နဲ့ချခိုင်းတာဘသူချခိုင်းတာလဲသွားညှိတာဘသူသွားညှိတာလဲမင်းတို့စာကစာဘက်ကတောင်းဝင်ရှိတဲ့လူတွေပဲတောင်းညိတာမဟုတ်ဘူးလားတောင်းညိတာမင်းတို့ပဲတောင်းညိတာမဟုတ်ဘူးလားအရင်ညှိပြီးတော့မှအားလုံးညှိပြီးတော့မှဒီပုံမှုရုပ်6ဦးကိုလည်းမင်းတို့တွေဒီလက်နက်တွေချခိုင်းတာလားလေဟုတ်လားမဟုတ်ဘူးလားအဒီပုံမှုရုပ်6ဦးမှာအပြစ်ရှိသလားရှိသလားဒီပုံမှုရုပ်6ဦးဒီလိုလက်နက်ချရမယ်ဆိုတော့အရာတွေအားလုံးဇန်ညွန်ဒရိုက်တာမင်းတို့ပဲရေးပေးထားတာလေငါတို့ညှိမယ်ပြီးလို့ရှိရင်မင်းတို့အောက်မှာရှိနေတဲ့မင်းတို့ဘုံမှုချုပ်တွေလက်နက်ချပေးရမယ်ပြီးလို့ရှိရင်ဝန်ထမ်းတွေအားလုံးအဲ့ဒီကနေစုပ်ခွာပေးရမယ်မင်းတို့ညှိထားပြီးသားလေအမိတ်မနာခံမှုနဲ့ဘာနဲ့ညာနဲ့ဒီဘုံမှုချုပ်6ဦးကိုမင်းတို့တွေကလူကြားကောင်းအောင်လို့သတင်းမီဒီယာတွေမှာလာတဲ့အဲတော်လိုင်းသတင်းနေနော်တော်လိုင်းသတင်းတင်နေတဲ့သတင်းသမားတွေနည်းနည်းလေးအဲ့ဒီတစ်ချက်ကိုကျွန်တော်တို့နည်းနည်းလေးတော့မကြိုက်ဘူးဒါလေးတွေကိုနည်းနည်းလေးကိုပေါ့နော်ပြည်သူတွေဒီသတင်းကတော့ဒီလိုရှိပါတယ်ဆိုတော့ပြန်လည်ပြီးတော့ဖြီးပေးစီချင်တယ်နော်သတင်းတွေတင်နေတဲ့လူတွေပေါ့နော်ဒါကတော့ဒီလိုရှိပါတယ်ဒီလိုပုံစံရှိပါတယ်ဆိုတော့နည်းနည်းလေးဖြီးပေးစီချင်တယ်ဘာလို့ဆိုပြည်သူလူထုကလောက်ကံမှာလည်းကျွန်တော်တို့ပြည်သူလူထုရှိတယ်နော်ခင်ဗျားတို့ညာလို့မရအောင်လောက်ကံမှာလည်းကျွန်တော်တို့ပြည်သူလူထုရှိတယ်တရုတ်ပြည်မှာလည်းကျွန်တော်တို့ပြည်သူလူထုရှိတယ်ပြည်သူလူထုကနေရာတိုင်းမှာရှိနေတဲ့အတွက်ကြောင့်ဒီကိစ္စကိုခင်ဗျားတို့ညာလို့မရဘူးပြည်သူလူတို့လိန်လို့မရဘူးပြည်သူလူတို့မလိန်တပတ်လို့လို့မရဘူးပြီးတော့ခင်ဗျားတို့စကစားရဲ့အတွင်းထဲမှာရှိနေတဲ့အောက်ခြေစစ်သားတွေကိုလည်းခင်ဗျားတို့ညာလို့မရဘူးလိန်လို့မရဘူးအခုပြောပြီးသွားပြီနော်ဒါအပွင့်လေးစုပ်ပဲပြောပြတာအဲ့တော့မိဘမိကိုမော်မမများပယ်ဆောက်ချိန်ကိုမြန်မာနိုင်ငံမှာနေရပြီးတာတရုတ်ငွေလိမ်ခိုင်းကိုနေရပြီးခဲ့တဲ့တရက်ခံဘာတူလဲပြောနိုင်ပါသလားကဲတစ်တော်ထဲမှာရှိနေတဲ့မိဘညီကိုမောင်နှမများဖြည့်ကြည့်ပါဦးပယ်ဆောက်ချိန်တရုတ်ငွေလိမ်ခိုင်းကိုမြန်မာနိုင်ငံမှာလောက်ကင်လိုနေဆက်မှာနေရပြီးခဲ့တာဘာတူလဲဘာတူလဲဘာတူလဲဖြည့်ကြည့်ပါဦးမအားလားမဲအောင်လားဟဲ့နော်တရုတ်ဝရမ်းပြည်ပယ်ဆောက်ချိန်ငွေလိမ်ခိုင်းခေါင်းဆောင်ကိုဒီလိုလောက်ကင်လိုနေရာမျိုးမှာနေဆက်မှာနေရာပေးခဲ့တာဒီဘာတူလဲဘာတူလဲမအားလားမရောက်နိုင်ဖြစ်တယ်အဲ့တော့အဓိကဖမ်းရမယ့်လူကဘာတူလဲ
ဘသူ့ကိုဖမ်းရမှာလဲဘသူ့ကိုဖမ်းရမှာလဲအဲ့ဒီဘုံမူချုပ်6ဦးကိုဖမ်းရမှာလားမင်းအောင်လှိုင်ကိုဖမ်းရမှာလားဘသူ့ကိုဖမ်းရမှာလဲအဲ့ဒါဆိုရင်ဘသူ့ကိုဖမ်းရမှာလဲဘုံမူချုပ်6ဦးကိုသွားဖမ်းရမှာလားဒါမှမဟုတ်လို့ရှိရင်မင်းအောင်လှိုင်ကိုဖမ်းရမှာလားဘသူ့ကိုဖမ်းရမှာလဲအတိအတရခံသည်ဘသူ့လဲအတိအတရခံသည်ဘသူ့လဲဒီဘုံမူချုပ်6ဦးမှာအပြည့်ရှိသလားမအားလားမှာအပြည့်ရှိသလားမရောက်နိုင်ပါအပြည့်ရှိလားကျွန်တော်ပြန်ပြောမယ်နော်အခုမှဝင်လာတဲ့ခင်ဗျားတို့စကားစားဘက်ကလူတွေရှိနေတဲ့အတွက်ကြောင့်အခုမှဝင်လာတဲ့အတွက်ကြောင့်ကျွန်တော်ခင်ဗျားတို့ကိုလည်းမေးခွန်းပြန်ပေးမယ်တရုတ်ပြည်ကအလိုရှိနေတဲ့ငွေလေကိုင်းခေါင်းဆောင်ဒီလောက်ကင်ကပယ်ဆောက်ချိန်သူ့ကိုအဲ့ဒီလောက်ကင်မှာနေရာပေးခဲ့တာဘာလို့လဲနေရာပေးခဲ့ရုံနဲ့မကောက်ခင်ဗျားတို့ကြန့်ခိုင်နေတဲ့ဖွံ့ဖြိုးရေးအသင်းမှတော်မှနေရာပေးထားသေးတယ်ပြောရမယ်ဆိုလို့ရှိရင်အဲ့ဒါဘာလို့နေရာပေးတာလဲဘသူနေရာပေးရလဲလို့ဘသူနေရာပေးရလဲကဲခင်ဗျားတို့စကားစဘက်ကဝင်ကြည့်နေတဲ့အတွက်ကြောင့်ကျွန်တော်ဒီဟာလေးပြန်ပြောပေးတာဘသူနေရာပေးရလဲဖြည့်ကြည့်ပါဦးကဲပယ်ဆောက်ချိန်ကိုတရုတ်ငွေလင်ကိုင်းခေါင်းဆောင်ကိုတရုတ်ပြည်ကအလိုရှိနေတဲ့ယာစွတ်ခေါင်းဆောင်ကိုဒီလောက်ကင်လိုနေရာမျိုးမှာနေရာပေးပြီးငွေလင်ကိုင်းတွေထောင်ဖို့အတွက်ထောင်စားဖို့အတွက်နေရာပေးခဲ့တာသည်ဘသူလဲဘသူလဲဖြေလေဘသူလဲလို့ဒီအခုဖမ်းချုပ်တာလေလာရှိုးမှာဖမ်းချုပ်တာလေဘုံမူချုပ်6ဦးလားဒါမှမဟုတ်လို့ရှင်မင်းအောင်လိုင်းလားခင်ဗျားတို့ဖြေရဲလားအဲ့စကလုံးဖြေရဲပါသလားဖြေရဲတဲ့တတိယောခင်ဗျားတို့စကားစားထောက်ခံတဲ့သူတွေစီမှာအင်အားရှိပါသလားခင်ဗျားတို့အကြမ်းမစစ်ကောင်စီရဲ့လက်ထဲရောက်သွားရင်လေတကယ်တကယ်အရေးပါတဲ့အမှုအခင်ကိစ္စတွေကပျောက်သွားတာဘယ်တော့မှအမှန်တရားဆိုတော့ပေါ်မလာဘူးရှင်းလားသဘောပေါက်လားခင်ဗျားတို့အကြမ်းမစစ်ကောင်စီတွေကျွလွန်တဲ့ကိစ္စတွေမှန်သမျှခင်ဗျားတို့အစာဖြောက်ပလိုက်တယ်လှည့်ပြားပြီးလိမ့်လည်းလှည့်ပြားခင်ဗျားတို့အစာဖြောက်ပလိုက်တယ်အဲ့ဒီရဲ့စိုးကျိုးကဘသူတွေခံရလဲဆိုတော့ခင်ဗျားတို့အောက်ချိန်မှာရှိနေတဲ့စစ်သားတွေခံရတယ်ပြည်သူမုံချင်းခံရတယ်ခင်ဗျားတို့အောက်ချိန်မှာရှိနေတဲ့ဗိုလ်မှူးတွေဘုံချုပ်တွေပြည်သူချင်ပတ်ဖြစ်သွားတယ်ပြည်သူကအမှန်တရားဖော်ထုတ်နိုင်တဲ့ခင်မှာခင်ဗျားတို့တွေကဝမ်းဝမ်းပြီးတော့ဖုံးပြီးနေတဲ့အခါကျတော့ခင်ဗျားတို့တွေအောက်ချင်မှာရှိနေတဲ့စစ်သားတွေဗိုလ်မှူးတွေဘုံချုပ်တွေကပြည်သူချင်ပတ်ဖြစ်သွားတယ်အဲ့သဘောပေါက်လားနားလဲလားဘာဖြစ်လို့လဲခင်ဗျားတို့ရဲ့အထက်လူကြီးရဲ့မဟုတ်တာတွေလုပ်နေတဲ့အရာတွေအားလုံးကိုခင်ဗျားတို့တွေဒီဝမ်းဝမ်းပြီးတော့မှထောက်ခံတယ်ပြီးတော့မှခင်ဗျားတို့တွေကဝန်းရံကြတဲ့အတွက်ကြောင့်နော်တရုတ်ပြည်ကဝရံပြည်ကိုလက်ခံတာမင်းအောင်လိုင်လေအဲ့ဒါခင်ဗျားတို့မှပြောရတဲ့တတိမရှိဘူးလားမရှိဘူးလားမြောက်ရီနဲ့မြန်မာရုပ်မြင်သံကြားနေပေါ်မှာတရုတ်ပြည်ကဝရံပြည်ကိုမြန်မာနိုင်ငံဒီလောက်ကင်မှာနေဆက်မှာလောင်းကစားမှုတွေတီထောင်ဝင်ပေးတာတာဒီမင်းအောင်လိုင်ဖြစ်ပါတယ်ဆိုတော့ခင်ဗျားတို့မြောက်ရီနဲ့မြန်မာရုပ်မြင်သံကြားကတရားဝင်ထုတ်ပြန်နိုင်စွာမရှိဘူးလားအင်အားမရှိဘူးလားအဲ့ဒါဆိုရင်တော့မြောက်ရီနဲ့မြန်မာရုပ်မြင်သံကြားဖြတ်သိမ်းလိုက်တော့ခင်ဗျားတို့ရဲ့တက်မတော်သားတွေအတွက်လည်းအကျိုးမပြုတဲ့မီဒီယာဖြစ်တယ်ပြည်သူလူထုအတွက်လည်းအကျိုးမပြုတဲ့မီဒီယာဖြစ်တယ်မြောက်ရီနဲ့မြန်မာရုပ်မြင်သံကြားခင်ဗျားတို့ဖြုတ်သိမ်းလိုက်တော့ဘာလဲသုံးစားမှမရတာဘာလို့မလဲဟုတ်တော့ဟုတ်လားမဟုတ်လားခင်ဗျားတို့တရုတ်ကတော့ပြန်ပတ်လို့မရအောင်တရုတ်ကခင်ဗျားတို့စကားဆောင်အကျွေးနဲ့အများကြီးဖိထားတာနော်စကားတယုတ်ကစစ်မတိုက်ဘူးသူကစီဝါရေးစီဝါရေးတမခင်ဗျားတို့အဲ့နေဇက်လေးကိုကတ်လာတာနဲ့ခင်ဗျားတို့စကားဆောင်နဲ့ပတ်သက်တဲ့စစ်သားတွေချက်ချင်းသူကကြီးညာတာအခုချက်ချင်းထွက်ပါအခုချက်ချင်းထွက်ပါထိုင်းလူတော်မဟုတ်ဘူးထိုင်းတော်မှာစကားဆောင်နဲ့ပတ်သက်တဲ့လူတွေကိုနေတော့ဝင်ခွင့်ပေးသေးတယ်တယုတ်ကဝင်ခွင့်ကိုမပေးတာလုံးဝဝင်ခွင့်မပေးတာသဘောပေါက်လားမသိဘူးတရုတ်ကလုံးဝဝင်ခွင့်မပေးတာနော်ဝင်ခွင့်ကိုလုံးဝမပေးဘူးနည်းနည်းလေးကြော်တာနဲ့တော့မင်းတို့တွေဒီမင်းတို့စကားစားနဲ့ပတ်သက်တဲ့လူတွေဒီတရုတ်ရဲ့ခြံစည်းရိုးကိုယုံနာကိုကတ်နေပြီအကတ်တောင်မခံဘူးတရုတ်ကအမားယုံကိုမခံတာမင်းတို့ပြန်ထွက်ပါပြန်ထွက်ပါသူအော်နေတယ်အမားယုံမခံတာအညီးမခံတာတရုတ်က
ตัวซีเนี่ยปองเนี่ยตัวเอาลุบๆตัวละอะคูแลดีเตียวเยวรันบีเป้ซอกเฉิงโกมินุเมออนไลน์กูไดลောက်ไก่หลูเนียမျိုးมาลองกซาลุบขึ้นไปถ่าเดเนาะลองกซาลุบขึ้นไปถ่าเดเมออนไลน์กูไดเนาะเมออนไลน์กูไดမင်းတို့မလေးလာနိုင်တဲ့အရာတွေကိုပြည်သူလူထုလေးလာပြီးပြန်ပြောပြနေတာဖြစ်တယ်။ဒါရှင်းလားသဘောပေါက်လား။နော်မင်းတို့စကားစပတ်ကမလေးလာနိုင်တဲ့အရာတွေပြည်သူလူထုကလေးလာပြီးတော့မှချပြနေတာဖြစ်တယ်။အဲ့တော့မင်းတို့သဘောပေါက်။မင်းတို့သဘောမပေါက်ရင်မင်းတို့ကိုယ်တိုင်လောက်ကင်သွားလေ။အွန်လိုင်းမှာကြတော့မင်းတို့ပြည်သူလူထုလာပြီးတော့မှထော်လော်ကလန့်လာလောက်နေ။အဲ့ဆိုမင်းတို့လောက်ကင်သွားလေ။ရှင်းလားသဘောပေါက်လား။မကြောက်ဘူး။ဒီထိုင်းနယ်စပ်မှာရှိနေတဲ့ကာစီနိုကိစ္စတွေလည်းလာအောင်မယ်ရှင်းလင်းရေးတွေတောက်လျှောက်လာမယ်เนาะထိုင်းနယ်စပ်မှာရှိနေတဲ့ကာစီနိုတွေလောင်းကစားတွေဒီကိစ္စတွေအစားအကုန်ရှင်းလင်းလာမယ်ကျွန်တော်ပြောပြီးသားမကြခင်မှာဒီစစ်ရာဇဝင်ကောင်မင်းအွန်လိုင်းနဲ့အုပ်စုကကမ္ဘာစစ်ခုံရုံးကိုပို့မှဖြစ်တဲ့အတွက်ကြောင့်မြန်မာနိုင်ငံရဲ့ပြည်တွင်းရေးကကမ္ဘာစစ်ခုံရုံးမှာအဆုံးသတ်မှာဖြစ်တဲ့အတွက်ကြောင့်ဘယ်သူမှဝင်မပါရဲဘူးအခုကမင်းအွန်လိုင်းနဲ့ပတ်သက်ပြီးဖြစ်နေတဲ့ကိစ္စတွေကိုဝိုင်းရှင်းနေကြတာ။ဘာလို့ဆိုကဘာစစ်ကုံရောက်လို့ရှင်းမင်းတို့ပါနေတယ်မင်းတို့ပါနေတယ်ဆိုတော့မှဘေးနာအိန္ဒိနာချင်းနိုင်ငံတွေဆွဲထည့်လို့မရဘူး။ဒါအပွင့်လုံးပြပြတာ။ဆွဲထည့်လို့မရဘူး။နော်ဆွဲထည့်လို့မရဘူး။အဲ့တော့ဘာလို့တလဲဒီကိစ္စတွေအားလုံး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 ကိုရှင်းထုတ်ပေးနေတယ်เนาะရှင်းထုတ်ပြီးလို့ရှင်မင်းတို့စစ်ကောင်စီကျူးလွန်တဲ့အပြစ်တွေအားလုံးကိုကဘာစစ်ခုံရုံမှာရှင်းလိုက်မယ်ဒါသဘောပေါက်မင်းတို့အကြမ်းစစ်ကောင်စီကိုတွားမကာကွယ်ပေးနဲ့မင်းတို့တောင်းနေရှိပြီးကာကွယ်ပေးတာမင်းတို့အောက်ချီစစ်သားတွေပေါင်းနဲ့ချီပြီးတေသွားတာတန်တလားမင်းတို့ကာကွယ်ပေးခဲ့တာအဲ့ဒီမင်းကိုတစ်ချက်ကပြောမယ်မင်းတို့အကြမ်းစစ်ကောင်စီတရုတ်ပြည်ကငွေလင်ကိုင်းခေါင်းဆောင်ဒီလိုလောက်ကင်မှာနေရာပေးခဲ့တဲ့ခေါင်းဆောင်ကိုမင်းတို့ကောက်ွယ်ပေးခဲ့တာတောင်းနဲ့ရှိပြီမင်းတို့အောက်ချီစစ်သားတွေကြီးပဲပေးဆက်လိုက်တာတောင်းနဲ့ချီတယ်တန်သလားတန်သလားလို့တန်သလားတောင်းနဲ့ရှိပြီလေနှုတ်ဥတော်လိုက်တောင်းနဲ့ရှိပြီလေမင်းတို့ဒီအကြမ်းစစ်ကောင်စီတရုတ်ပြည်ရဲ့နေဆက်မှာငွေလိမ်ခိုင်းနေနောက်ဒီထိုင်းမြန်မာနေဆက်မှာငွေလိမ်ခိုင်းနေအများကြီးထောင်ခွင့်ပေးထားတဲ့ဒီမင်းအွန်လိုင်းကိုမင်းတို့တွေဒီကာဗာပေးခဲ့တာမင်းတို့အောက်ချေရစစ်သားတွေအသက်ပေးလိုက်တာတောင်းနဲ့ချီတိမ့်နဲ့ချီဖြစ်နေပြီမင်းတို့တန်ပါသလားတန်ပါသလားဒီမင်းကိုမေးမယ်တန်ပါသလားအောက်ချေစစ်သားတွေအသက်ပေးလိုက်ရတာတန်ပါသလားတန်ပါသလားနိုင်ငံတော်အတိုင်းအမြေပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ပြောထားတဲ့စကားလုံးတစ်လုံးဖြစ်ရှိရစကားကိုထက်ကပြောပေးတယ်အဲ့တားမှာမင်းတို့ရဲ့နှလုံးသားထဲမှာစိတ်ထဲမှာစွန့်မှတ်သွားမှာငါတို့ကအဲ့ဒါကြောင့်ထက်ကတလဲလဲစကလုံးတလုံးကိုပြန်ပြီးတော့ပြန်ပြန်ထောက်ပေးရဲအဲ့တားမှာမင်းတို့ရဲ့အတွင်းထဲမှာเนาะမင်းတို့ထင်ထားတဲ့ခေါင်းဆောင်ကခေါင်းဆောင်ကောင်းလားလူယုံမာလားဆိုတော့မင်းတို့ကိုယ်တိုင်ပြန်ပြီးသုံးသပ်နိုင်မှာအခုမင်းတို့စကားဆောက်ထောက်ခံနေတဲ့လူတွေကမင်းတို့ရဲ့ခေါင်းဆောင်ကလူယုံမာလားသူတော်ကောင်းလားဆိုတာเนาะမင်းတို့မခွဲခြားတတ်ဘူးမင်းတို့မခွဲခြားတတ်ဘူးဒါနားလဲလားသဘောပေါက်လားမခွဲခြားတတ်ဘူးအခုမင်းတို့တန်မာသလားဆိုတာမှန်တယ်လေငါမေးတာပြောတာမှန်တယ်လေမင်းတို့အောက်ချက်စစ်သားတွေဒီပေးဆက်ရတာတောင်းနဲ့ချီတဲ့ဟာတွေဒီငွေလေးကိုင်းကောင်းဆောင်ကိုကြတော့နေရာတွေပေးထားတယ်စီးပွားရေးလုပ်ပိုင်ခွင့်တွေပေးထားတယ်ပြီးတော့အောက်ချက်စစ်သားတွေကြတော့အတင်းအတန်မှနဲ့စစ်သွားတိုက်ခိုင်းတယ်တိုင်းသားတွေနဲ့သွေးခွဲတယ်လူမျိုးတွေနဲ့သွေးခွဲပြီးတော့မှသွားစစ်တိုက်ခိုင်းပြီးတော့မှလှုပ်ခိုင်းထားတဲ့ကိစ္စတွေအားလုံးအဲ့တော့အောက်ကျစစ်သားတွေအခုတောင်းနဲ့ချီပြီးအများကြီးပြတောင်းနဲ့သွေးမှတည်သွားတာတွေရှိတယ်ပြီးတော့ပြည်သူလူထုရဲ့အတိမတ်ပြုမှုလည်းမခံရဘူးရည်ရွယ်ချက်မဲ့အတိပ္ပယ်မဲ့နဲ့တည်သွားရတယ်ပြည်သူချင်ပတ်ဖြစ်ပြီးတည်သွားရတယ်တောင်းနဲ့ချီတည်သွားရတယ်မင်းတို့တန်ပါသလားမင်းအောင်လိုက်ထောက်ခံနေတဲ့ကောင်းနေအတန်ထွက်တန်ပါသလားတမ်းပါသလားမင်းတို့မင်းအွန်လိုင်းထောက်ခံနေတဲ့သူတွေအကြမ်းဖက်ခေါင်းဆောင်မင်းအွန်လိုင်းငါတို့တလောက်တိထောက်ပြနေတာအဲ့ဒါကြောင့်ထိုင်းရမင်းအွန်လိုင်းရဲ့သားနဲ့သမီးကိုငွေမဲခွာချမှုနဲ့မူးယစ်ဆေးဝါးအမှုနဲ့ဖမ်းထားတာရုံးတင်ထားတယ်အ
အဲ့ဒီရုံကိုအပြင်ကနေလာပြီးတော့မှစစ်လို့ရအောင်ရုံချင်းတက်ခါကိုမြန်မာငွေ3,000လောက်ကုန်တယ်အဲ့ဒါမြင်မြတ်မှတ်တာသဘောပေါက်လားမင်းတို့ကသာမယောင်လိုင်ကိုသူတော်ကောင်းထင်နေတာမယောင်လိုင်တကယ်ရာဇဝတ်ခေါင်းဆောင်ကြီးမယောင်လိုင်တကယ်ရာဇဝတ်ခေါင်းဆောင်ကြီးအခုမှဖျားနေရှောက်တဲ့ပြနေတာဖျားနေရှောက်လုပ်ပြဖျားနေရှောက်ဖူးပြတကယ်လူမိုက်ခေါင်းဆောင်လူယုံမှခေါင်းဆောင်ငွေမဲခွာချမှုခေါင်းဆောင်ငွေစီဝါခေါင်းဆောင်မင်းတို့တွေကခေါင်းဆောင်တင်ထားတာအဲ့ဒါကာချုပ်မဟုတ်ဘူးကာချုပ်အယောင်ဆောင်ထားတာတိုင်းပြည်သူမကာကွယ်ပေးဘူးကာချုပ်အယောင်ဆောင်ထားတာတဘောပေါက်လားကာချုပ်အယောင်ဆောင်တာတဘောပေါက်ပါသလားအရန်ပြောချင်သလားအရန်ပြောချင်သလားအရန်ပြောချင်သလားမေးမယ်အပေါ်တက်မျက်နှာဖွင့်အရန်ပြောချင်သလားအရန်ပြောချင်သလားကျွန်တော်တို့အရန်ပြောချင်သေးသလားငါချိတ်ပေးလိုက်ပြီနော်အရန်ပြောချင်နေသလားချိတ်ပြလိုက်ပြီမျက်နှာဖွင့်မျက်နှာဖွင့်မင်းတို့ချိတ်ပြလိုက်ပြီလေဘာဖြစ်လို့မတက်ရဲတာလဲပေါ့ဘာဖြစ်လို့မျက်နှာမပြရဲတာလဲမင်းတို့မှချိတ်ပြလိုက်ပြီဆိုအမှန်တရားကိုမင်းတို့မယင်ဆိုင်ရဲဘူးအမှန်တရားကိုမင်းတို့မယင်ဆိုင်ရဲဘူးအမှန်တရားကိုမင်းတို့မပြောရဲဘူးငါတို့ချိတ်ပြလိုက်ပြီကဲပြောလေပြောလေမင်းတို့ချိတ်ပေးလိုက်ပြီလေဗာလဲမင်းတို့ပြည်သူလူထုကြောက်တယ်လင်လားငါလားဆွဲလို့ရှင်မင်းတို့ပြည်သူလူထုအရန်ကြောက်တာပြည်သူလူထုကသွေးအေးအေးနဲ့အပြုံးလေးနဲ့ပဲစကားပြောသွားတာလင်လားငါလားလာခဲ့ပြောမယ်ဆိုလို့ရှင်မင်းတို့ပြည်သူလူထုမရင်ဆိုင်ရတော့အခုမင်းတို့ငါတို့ချိတ်ပေးလိုက်ပြီလာခဲ့မျက်နှာပြငါတို့ပြည်သူလူထုလိုမျက်နှာပြောင်ပြပြီးတော့မှဒဲရှင်းဆိုလို့ရှိရင်မင်းတို့မချိတ်ပေးရတော့မင်းတို့မင်းအောင်လိုင်ကိုထောက်ခံနေတဲ့ကောင်တွေအကုန်လုံးတက်ခဲ့တို့ပြည်သူလူထုဝိုင်းရှင်းမဲ့ကိစ္စတွေမင်းတို့ရှုပ်ထားတဲ့အရာတွေနေဆက်တွေမှာမင်းတို့ရှုပ်ထားတဲ့ပြဿနာတွေနေဆက်တွေကိုမင်းတို့မတည်ငြိမ်အောင်မအေးချမ်းအောင်ထားတာကမင်းတို့မှာခွင်ရှိနေလို့အဲ့နေဆက်ကတော့မအေးချမ်းဘူးနော်အဲ့နေဆက်ကတော့ဘာဖြစ်တယ်နော်မင်းတို့တမင်တက်တက်လောက်ထားတာဘာဖြစ်လို့လဲမင်းတို့အကြမ်းမဲ့စစ်ကောင်စီငွေစီဝါမှောင်ခုကူလို့ရအောင်ငွေမဲတွေမှောင်ခုလုပ်လို့ရအောင်မင်းတို့လှုပ်ထားတာပြင်းတနိုင်ငံလုံးကိုတရင်အမှောင်ချထားတယ်အခုကြည့်မြန်မာနိုင်ငံမှာအဓိကပြဿနာကောင်ဖြစ်တဲ့မင်းအောင်လိုင်ရဲ့အကျင့်နဲ့မင်းအောင်လိုင်ရဲ့အမင်းအောင်လိုင်ဒီအဓိကတရားခံဖြစ်တယ်ဆိုတဲ့အကြောင်းတရုတ်ကသူကိုယ်တိုင်ဆက်သွားတာတမတော်မှာအပြစ်မရှိဘူးခရိုနီတွေနဲ့အာနာရှင်တွေနဲ့ပေါင်းစားပေါင်းချက်လုပ်နေတဲ့မင်းအွန်လိုင်းနဲ့ကာချုပ်တွေအပေါ်အထက်ပိုင်းအကောင်တွေမင်းတို့ရှင်းရတော့မှာအခုမင်းတို့ဗိုလ်ချုပ်6ဦးလာချုပ်မှာမင်းတို့ဖမ်းပြလိုက်တယ်အဲ့ဒီဗိုလ်ချုပ်6ဦးကိုအဓိကခိုင်းတာဘယ်သူလဲဘယ်သူလဲဒီလိုလက်နက်ချဖို့ကိစ္စတွေဘယ်သူခိုင်းတာလဲအဲ့ဒီလောက်ကန်ဒေတာကိုပို့ထားပြီးတော့နေရာအပြောင်းလဲလုပ်ပေးထားတာဘယ်သူလဲမင်းအွန်လိုင်းလေမင်းအောင်လိုင်းလေမင်းတို့စကားသာထိပ်ပန်းရခေါင်းဆောင်နေလေတို့ကဒီဘိုးချုပ်6ဦးကလက်နဲ့ချတယ်ဆိုတာမင်းတို့ခြားခိုင်းလို့ခြားထားတာအဲ့တော့ပါမင်းတို့ကဟိုဘာလဲပြီးကြော်အားလုံးကြားကောင်းအောင်လို့เนาะအားလုံးကြားကောင်းအောင်လို့အမိတ်မနာခံမှုနဲ့ဘာနဲ့ညာနဲ့လာချိုးကဖမ်းလိုက်တယ်လို့ဘာလို့လာမပြောနဲ့ဥကိုနီကိုတတ်လိုက်တဲ့လူကိုထောင်ထဲမှာကြွကြွမော်မော်ထားတာမင်းတို့နော်ဥကိုနီကိုလေစိတ်မှာတတ်သွားတာဥကိုနီကိုလေစိတ်မှာတတ်သွားတာလေစိတ်မှာတတ်သွားတဲ့ဥကိုနီကိုတတ်သွားတဲ့လူတက်တရခံကိုမင်းတို့ထောင်ထဲမှာသည်ဟင်းကောင်းချွေးမပြတ်ဘူးအဝတ်အစားကောင်းပေးမပြတ်ဘူးကြော့မော်နေအောင်မိဘူးတောင်တိုက်ပြလိုက်တယ်မင်းတို့အတွက်လှုပ်ပေးတဲ့သူကိုမင်းတို့အကောင်းဆုံးထားထားတာဘာလောက်ပဲပြင်းမှုကျုံးနေပြီစေအဘတာဝန်ယူတယ်အဘတာဝန်ယူတယ်ဆိုတဲ့ပုံစံမျိုးမင်းတို့လုပ်ထားတာအခုမင်းတို့လာရှုမှဖမ်းလိုက်တဲ့ဒီ6ယောက်ငါမနေ့ကလေးကကျွန်တော်တတိထားမိတယ်ဟဲ့ကောင်ပါကြီးလို့မင်းအိမ်ပြန်လာလဲကားအကောင်ဆိုင်နေကွာလို့
အဲ့ဒါကဟို Facebook မှာတော့မတက်လာဘူးသိလားအဲ့ဒီဒီသူတို့ကိုကန့်ရဲ့မီဒီယာရှိတယ်ကိုကန့်ပြည်သူလူထုရဲ့ဟို TikTok account ရှိတယ်အဲ့ဒီမှာဝင်ကြီးမှတွေ့ရတာနော်ကျွန်တော်သတိထားမိတယ်မနေ့ကလည်းကျွန်တော် save ထားပါတယ်အဲ့ဒါနေအောင်ပြပါဦးမယ်ဒီမှာဒီမှာအော်ညောကျွန်တော်ပြအောင်ဟုတ်ကဲ့ရှင်းတယ်အော်လောက်ကျစ်စ်ချင်းလေးတောက်ပါအောင်ပါတိုက်သူရှိသူရှိကတောက်သူရှိသူရှိပါဘလမေကဒါမီဟောအနောက်မကြီးကကတန့်တန့်ပြညာပဲအမလီနောက်ဆိုးပေါ့ကျွန်တော်ကကားကြီးကကြီးစမ်းကားကြီးကတန့်ပြနေတာပဲကြီးပါဦးဒီမှာအနောက်ကိုကြီးနော်အဲ့ဒါလားချို့ပုံမဲ့ကောင်းနဲ့လားချို့ပုံမဲ့ကောင်းနဲ့လာရှုပ်ပုံမဲ့ကောင်းနဲ့ကြည့်ပါဦးမိမကြီးကောင်ပါနောက်ကကားယူပဲကြည့်အကောင်းသားကြီးလန်ထွက်နေရပဲအဲအဲ့ဒါအဲ့ဒါကိုကံမှာရှိနေတဲ့ဒီလူတွေကရိုက်ထားတာကြားလားငါပြောပြပြီးသားကိုကံမှာလည်းငါတို့ပြည်သူလူထုရှိတယ်တရုတ်ပြည်မှာလည်းငါတို့ပြည်သူလူထုရှိတယ်မူဆယ်မှာလည်းငါတို့ပြည်သူလူထုရှိတယ်နော်ကြလားသဘောပေါက်လားငါတို့ပြည်သူလူထုကစာဖတ်လာမှဖတ်လာမရောက်လာရဲ့မြန်မာနိုင်ငံမှာလက်ရှိလုပ်နေတဲ့အလုပ်တွေအကောင်လုံးတီနီယာနဲ့လိမ့်ဆန်နေတကွာဖော်ပြပေးရမလားစိတ်လာမခေါ်နဲ့နော်စိတ်လာမခေါ်နဲ့ငါတို့ပြည်သူလူထုကစာအဖတ်တောင်လွန်သေးရဲ့မရောက်လာရဲ့လက်ရှိမြန်မာနိုင်ငံမှာလုပ်နေတဲ့လုပ်ငန်းတွေအားလုံးတီနီယာနဲ့တကွာလိမ့်ဆန်နေတကွာအကောင်လုံးငါတို့ဖော်ပြပေးရမလားအဲ့တချက်ပဲပြောအဲ့တချက်ပဲပြန်ဖြေလာမဆန်းနဲ့ကြားလားမင်းတို့ထက်ကိုတာလို့ပြည်သူလူထုဖြစ်နေတာမင်းတို့တက်စဉ်းစားတွေးခေါ်ညာရှိလို့မင်းတို့ထက်အလုံးလုံးနိုင်စွမ်းရှိလို့မင်းတို့ထက်အမျော်မြင်နေရှိလို့ပြည်သူလုံနေတာငါတို့ပြည်သူလူထုကအချိုးအချောင်ရတဲ့အချိုးအချောင်ရတဲ့မင်းတို့စစ်တပ်လိုင်းခန်းထဲမှာနေတဲ့အတန်းစားမဟုတ်ဘူးနော်မင်းတို့စကားလာပြောရင်မင်းတို့စကားသာထောက်ခံတဲ့ကောင်တွေသတိတော်နည်းနည်းထားမင်းတို့နဲ့စကားမင်းတို့လာပြီးစကားပြောနေတဲ့ကောင်တွေကမင်းတို့စစ်တပ်တိုင်းရတဲ့ကောင်တွေမဟုတ်ဘူးဆိုတော့သဘောပေါက်ကြားလားပြည်သူလူထုကိုမင်းတို့ကပေးတန်တိုင်းနေတယ်ဆိုလို့ရှိရင်နံပါတ်၁တစ်ချက်ပြည်သူတို့နေနိုင်ပြီလားစားနိုင်ပြီလားတောင်းနိုင်ပြီလားသွားနိုင်ပြီလားရှင်တန်ရေးပြီလားဆိုတော့မင်းတို့ကမင်းတို့အရင်မေးပြီးတော့မှပြည်သူလူထုကိုမေးခွန်းလာထုတ်ပြည်သူလူလည်းမင်းတို့မရှင်တန်တည်ရဲဘူးပြည်သူလူလည်းမရက်တည်ရဲဘူးပြည်သူလူလည်းမင်းတို့တွေကတတိလည်းမရှိရတဲ့ကောင်တွေမေးခွန်းလာမမေးနဲ့ဘာဖြစ်လို့လဲသိလားငါတို့ပြည်သူလူကတခွန်းမဲ့ပြန်ပြောလိုက်မယ်မင်းတို့နဲ့ငါတို့နဲ့အတန်းစားခြင်းမတူဘူးအဆင်တန်းမတူဘူးရှင်းရှင်းပဲပြောပြတာလေရှင်းရှင်းပဲပြောပြတာဘာဖြစ်လို့လဲငါတို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်တို့လည်းငါတို့ဘာမှမပူဘာဖြစ်လို့လဲသိလားနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်ကလည်းငါတို့မျိုးဆက်တစ်တည်းရဲ့လက်ထဲကိုပြည်သူလူထုရဲ့လက်ထဲကိုနိုင်ငံတော်ကိုအပ်လိုက်ပြီရှင်းတယ်နော်အပ်လိုက်ပြီတိုင်းပြည်ရဲ့စိုးကျိုးကောင်းကျိုးကိုပြည်သူလူထုကလွတ်လပ်စွာတွေးခေါ်ပါဆုံးဖြတ်ပါလှုပ်ဆောင်ပိုင်권ရှိဒါပဲပြီးပြီမင်းတို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်စပ်ဖမ်းလေအချိန်ကုန်တာပဲတတစပ်ဖမ်းအချိန်ကုန်တာပဲတတမင်းတို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်ကို၃နှစ်တောင်မှမင်းတို့ဖမ်းထားတယ်မရောက်လိုက်ကဘာကြီးမှာနေရာတော့မရဘာလုပ်နိုင်လဲမရောက်လိုက်ကနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်ကိုမင်းတို့ဖမ်းထားတယ်၃နှစ်လုံးလုံးမင်းတို့ဘာတုတ်တက်လာလဲဘာတုတ်တက်လာလဲဟမ်မြန်မာနိုင်ငံဘိုးဘန်ထဲမှာဘာမှတော့မရှိတဲ့ဘဝတော့ရောက်သွားတယ်မလားမင်းတို့မပြောနိုင်တဲ့ဟာကိုငါတို့ပြည်သူလူထုကပြေးကြည့်စရာမလိုဘူးတော့တွေးကြည့်စလို့ပဲလို့တော့တာအပွင့်လေဆုံးပဲပြောပြမယ်မင်းတို့မြန်မာနိုင်ငံမှာရှိနေတဲ့ဘဟုဘန်ထဲမှာဘာရှိလဲ။ဘာရှိလဲ။ဘာရှိလဲ။တစ်ချက်ပဲမပြီးနော်။မြန်မာနိုင်ငံရဲ့ဘဟုဘန်ထဲမှာဘာရှိလဲ။ဘာမှမရှိဘူးငတုံးငါအားရဲ့
စကားသာထောက်ခံနေတဲ့ကောင်ငါတို့စာဖတ်ပါစာဖတ်ပါဆိုတဲ့ကောင်ဘဟုဘန်ထဲမှာဘာရှိလဲတော့မှမသိဘူးသဘောပေါက်လားအဲ့တော့ဘဟုဘန်ထဲမှာဘာမှမရှိတော့လက်ရှိမြန်မာနိုင်ငံရဲ့ဝင်ငွေလည်ပတ်စည်းစိမ်မှုကိုဘယ်သူတာဝန်ယူထားလဲလက်ရှိမြန်မာနိုင်ငံရဲ့ငွေကြေးလည်ပတ်စည်းစိမ်မှုတွေကိုဘယ်သူတာဝန်ယူထားသလဲသိပါသလားငါတို့ပြည်သူလူထုစာဖတ်ပါစာဖတ်ပါဆိုပြီးမင်းဝန်လာထုံးနေတယ်မင်းတို့စကားသာထောက်ခံတဲ့မအားလာတုတ်ဘူးခေါင်းထဲမှာဝင်နေတဲ့ကောင်နေဖြေစမ်းအခုမြန်မာနိုင်ငံငွေကြီးလက်ပတ်စည်းစိမ်မှုကိုဘယ်သူတာဝန်ယူထားလဲဟာထိုင်းနိုင်ငံမှာခင်ဗျာထိုင်းနိုင်ငံမှာမင်းတို့ဗိုလ်ချုပ်တွေတိုင်းမှုတွေအကုန်လုံးဒီထိုင်းနိုင်ငံမှာဘန်းကောက်လာဖွင့်ပါတယ်မင်းတို့ဗိုလ်ချုပ်တွေမင်းတို့စကားစာနဲ့ပတ်သက်တဲ့ဗိုလ်ချုပ်တွေတိုင်းမှုတွေအားလုံးထိုင်းနိုင်ငံမှာကုမ္ပဏီတွေလာဖွင့်ပါတယ်မေးကြည့်ဒါငါ Facebook မှာဒီတိုင်းလိုင်းလွှင့်တာနော် record က TikTok မှာတည်းအောင်အကုန်လုံးကြံ့မယ်နော်မင်းတို့ပြည်သူလူထုကိုသွေးလာစမ်းရင်ပြည်သူကမင်းတို့ကိုပြန်စစ်ဆေးနေတဲ့ကာလမှာမင်းတို့ပြည်သူလူထုကိုမေးခွန်းလာမေးလို့ရှိရင်မင်းတို့စကားစားနဲ့ပတ်သက်တဲ့လိုအပ်ချက်တွေအကုန်ပေါ်မယ်နော်အဲ့တစ်ချက်ပဲမင်းတို့မေးတဲ့အမေခွန်းမင်းတို့အဖြေတော့ရမှာမဟုတ်ဘူးပြည်သူလူထုကမင်းတို့ကိုပြန်ပြီးတော့မှစစ်ဆေးသွားတဲ့အကွက်တွေအားလုံးပေါ်သွားမယ်သဘောပေါက်လားသဘောပေါက်လားရှင်းတယ်နော်သဘောပေါက်လားပြည်သူလူထုမင်းတို့မေးခွန်းနေလာမေးတယ်ပြည်သူလူထုကမင်းတို့ဒီအချိန်မှာစစ်ဆေးနေတဲ့အချိန်ဖြစ်တယ်စစ်ဆေးနေတာမင်းတို့စကားဆားရဲ့ကျူးလွန်တဲ့ပြစ်မှုတွေကိုစစ်ဆေးနေတာအခုမြန်မာနိုင်ငံရဲ့စာမတက်ဘူးလားဆိုတော့မရောက်နိုင်အောင်သွားပြောလေမြောက်လိုက်အစာမတက်တာမြောက်လိုက်အစာမတက်လို့မြန်မာနိုင်ငံရဲ့ငွေကြေးလက်ပတ်စည်းစိမ်မှုတွေအားလုံးကိုထိုင်းနိုင်ငံကတောင်းယူပေးနေတာလေထိုင်းနိုင်ငံမှာရှိနေတဲ့ကက်စီကွန်ဘဏ်အခုငွေချေးပေးပါတယ်ခင်ဗျထိုင်းနိုင်ငံကက်စီကွန်ကအခုမြန်မာနိုင်ငံနဲ့ပတ်သက်တဲ့စီးပွားရေးသမားတွေနော်ငွေချေးပေးတယ်မင်းတို့မြန်မာနိုင်ငံမှာရှိနေတဲ့ဗဟုဘဏ်ကဘာမှမလုပ်တော့ဘူးလုပ်လို့မရတာဘာဖြစ်လဲဆိုတော့ကမ္ဘာဘဏ်နဲ့အခြေအဆက်လုံးဝမရှိတဲ့အထွတ်အကြောင်းဖြစ်ပါတယ်အခုငါတို့စာဖတ်တက်လားစာဖတ်တက်လားဆိုတော့ဒါပြီးမင်းနေတယ်မင်းတို့စကားစာဘက်ကလူတယောက်ကိုငါတို့ပြန်ပြီးမေးခွန်းတစ်ခုမေးပြင်းတယ်မင်းကိုယ်တိုင် international exchange ကိုရောက်ဘူးပါသလား international exchange ကိုရောက်ဘူးပါသလားအပီပီဆိုင်ရာငွေကြေးနဲ့ပတ်သက်ပြီးတော့မှ exchange နေရာကိုရောက်ဘူးပါသလားမင်းကိုယ်တိုင်မြန်မာငွေကြေးရဲ့တန်ဖိုးကိုမင်းကိုယ်တိုင်စုံစမ်းဘူးပါသလားငါတို့ပြည်သူလူထုစာဖတ်တက်လားစာဖတ်တက်လားဆိုပြီးလာမေးတဲ့ကောင်ငါတို့ပြန်ပြောတာနော်ငါ live ဝင်ပြီးတော့မှအဲ့ international အချင်းမှာမြန်မာငွေတန်ဖိုးငါပြရမလားစောက်ချက်ပပဆက်ဆက်ကွဲသွားမယ်နော်ကြားလားပြည်သူလူထုကိုမင်းတို့မေးခွန်းလာထုတ်လို့ရှင်ရယ်ဘာနဲ့တူလဲသိလားမင်းတို့အကြမ်းမဆက်ကောင်စီရဲ့ပြည်မှုကျူးလွန်တဲ့အရာတွေကိုဖော်ထုတ်ခိုင်းနေရတဲ့အတူတူပဲနော်ဖော်ထုတ်ကိုင်းနေတဲ့အတူတူပဲအခုထိုင်းနိုင်ငံရဲ့ international exchange super race ကျွန်တော်ဘူးသူတာဖြစ်အောင်ပြပါမယ် super race ကနှစ်ခုရှိတယ်လိမ္မော်ရောင်ရဲ့အစိမ်းရောင်ရဲ့ရှိတယ်ဒီအစိမ်းရောင်ကိုသွားနော်လိမ္မော်ရောင်ရှိသွားလဲရတယ်အစိမ်းရောင်ရှိလဲသွားလို့ရတယ် super rich international exchange မြန်မာငွေတန်ဖိုးဘယ်လောက်ထိရောက်တယ်လဲဆိုတော့သွားကြည့်ပါအဲ့ဒီမှာမြန်မာငွေလဲရင်လက်မခံတော့ကြာပြီမြန်မာငွေလဲရင်လက်မခံတာ3နှစ်တောင်ရှိသွားပြီနော်အမေစုလက်တက်တော့ကဒီ super rich မှာမြန်မာငွေယူလာခဲ့ရတယ်လက်ခံတယ်မြန်မာငွေကိုကြိုက်တက်လောက်ယူလာခဲ့လက်ခံတယ်အခုဒီအကြမ်းမဆက်စစ်ကောက်စီမင်းအောင်လှိုင်ရဲ့လက်ထက်ရောက်လာတဲ့အခါကျတော့ဒီ international exchange ပေါ့เนาะ super race မှာမြန်မာငွေပတ်စံယူလာရင်လက်မခံတော့ဒါဘုဂတုတเนาะဘုဂတုတဒီ Facebook မှာရှိတဲ့ညီကိုမောင်နှမတွေကော TikTok မှာရှိနေတဲ့ညီကိုမောင်နှမတွေကောဒါဘုဂတုတအနေနဲ့ဒါကျွန်တော်တို့ပြောပြပေးမယ်เนาะ super race မှာအခုမြန်မာငွေယူလာလို့ရှိရင်လက်မခံတော့ဘာဖြစ်လို့လဲဆိုတော့မြန်မာငွေဒီငွေမဲဖြစ်နေတဲ့အတွက်ကြောင့်လက်မခံတာငွေမဲဖြစ်နေတဲ့အတွက်ကြောင့်လက်မခံတာမင်းအောင်လိုက်ဒီတရားဝင်အစိုးရမဟုတ်ဘူးဆိုတာထိုင်းရလည်းသိတယ်။
အိန္ဒိနာချင်းနိုင်ငံတွေကလည်းအကောင်လုံးသိတယ်မြန်မာငွေယူလာလို့ရှိရင်အဲ့မှာမြန်မာငွေဈေးကွက်လုံးဝမရှိဘူးစာဖတ်လားစာဖတ်လားဆိုတော့တယောက်အဲ့ဒီကိစ္စကိုဘယ်လိုရှင်းမလဲစာဖတ်တတ်လားစာဖတ်တတ်လားပြောပါတယ်ပြည်သူကမင်းတို့ထက်အများကြီးကိုအတွေးခေါ်ရှိပါတယ်လို့ဒီစူပါရေးစ်ကိုမင်းတို့ရောက်ဘူးပါလားစာဖတ်တတ်လားစာဖတ်တတ်ပါလားဆိုပြီးတော့မေးခွန်းလာထုတ်တယ်မင်းတို့စစ်ခွေးတွေရောက်ဘူးပါလားရောက်ဘူးပါသလားမင်းတို့မရောက်ဘူးဘူးမင်းတို့အဆင့်နေရာ DSC အကြောင်းဆင်းပြီးလို့ရှိရင်ရွာတွေကိုမီးရှို့မယ်ဆိုတဲ့အဆင့်လောက်ပဲရှိတယ်။ကြေးရွာတွေကိုမီးရှို့မယ်။ရွာသူရွာသားတွေကိုဒုက္ခပေးမယ်။အဲ့ဒီအနေမှာတစ်စက်မင်းတို့အမျက်ကြီးစားစားမယ်။ကြီးစားစားပြီးမင်းတို့ရဲ့ကြောဝါချမ်းသာမှုတွေကိုမင်းတို့လှုပ်မယ်ဆိုတဲ့အတွေးခေါ်လောက်ပဲမင်းတို့ရှိတာအဲ့ကြောဝါချမ်းသာမှုအစ်စ်မဟုတ်ဘူးเนาะကြောဝါချမ်းသာမှုအစ်စ်မဟုတ်ဘူးအခုထိုင်းနိုင်ငံမှာကဒီသူတို့ပြည်သူတွေအားလုံးပတ်စံရှားတာလွယ်ကူတဲ့နီလန့်တွေအကောင်လုံးပေးထားတယ်အရင်နှီးတောင်မှထုတ်ဆရာမလို့တော့ပြည်သူလူထုတယောက်ကထိုင်းနိုင်ငံမှာအခုเนาะအဲ့ဒါသိပါသလားထိုင်းနိုင်ငံမှာပြည်သူတယောက်ကစီးပွားရေးလုပ်မယ်ဆိုလို့ရှင်အရင်နှီးရှာစရာတော့မလိုတော့ဘူးနိုင်ငံကူကအစဉ်ပြေအောင်လုပ်ပေးထားတယ်အဲ့ဒါပါလဲဆိုတော့တက်တော့မှာပဲဖြစ်ဖြစ်ဈေးရောင်းလို့ရအောင်လုပ်ပြီးထားတယ်။ဘာမှဟိုဈေးတွေဝယ်စရာမလိုဘူး။ကြော်ညာပေးုံတက်တာအခုမြန်မာပြည်သူပြည်သားတွေအဲ့ဒါလုပ်နေတာပတ်စံတော်ရကြတယ်။ဟုတ်လားမဟုတ်လား။အခုထိုင်းလူမျိုးတွေမကောင်းမြန်မာပြည်သူပြည်သားတွေတော့အဲ့တက်တော့မှာဈေးရောင်းနေကြတာ။ဘာမှအရင်နှီးထုတ်စရာမလိုဘူး။ဒါလေးတော့ကြော်ညာပေးလိုက်ရုံပဲ။ဒီမှာတော့ဒီမျက်နှာတုပ်ပေါ်ကလေးကဈေးရှိုးနေတာနော်။အရန်တန်နေရနော်။အာဒီနာကြီးလေးကတော့ဈေးအရန်တန်နေပြီနော်အာဒီဖုန်းအဖုန်းကြီးကတော့ဈေးအရန်တန်နေပြီနော်အဲ့လိုကြော်ညာပေးလိုက်တာ ਨੇ အဲ့ဒီတယောက်ကအလုံးလုံးနေနဲ့ကော်မရှင်ကရပြီတာစီဝိုင်းလုပ်ဖို့အတွက်ပါလေအရင်ကြီးလိုလားမလိုတော့ဘူးဈေးသွားနေစရာလိုလားမလိုတော့ဘူးဟုတ်လားမဟုတ်လားထိုင်းနိုင်ငံမှာရှိနေတဲ့အခုမြန်မာပြည်သူပြည်သားတွေနော်အဲ့ဒါနဲ့ပတ်စံအရန်ရနေတာနော်ပတ်စံအရန်ရနေတာနော်တချို့အရန်တော်တဲ့ကောင်လေးတွေရှိတယ်မိန်းကလေးတွေရှိတယ်မြန်မာငွေတလကိုဝင်ငွေက330အထက်မှာရှိတယ်ရှင်းတယ်နော်330အထက်မှာရှိတယ်330အထက်မှာရှိတယ်အဲ့ဒါထိုင်းနိုင်ငံကသူတို့လုတ်တဲ့တရဝင်လာတာမပါသေးဘူးထိုင်းနိုင်ငံမှာရှိနေတဲ့ပစ္စည်းလေးတွေကိုသူတို့တွေကဘာအရင်နှီးမှမရှိပဲနဲ့ကြော်ညာပေးလိုက်တာနဲ့တင်သူတို့တွေကအဲ့မှာ330အထက်ကိုရနေတာအဲ့ဒါထိုင်းနိုင်ငံရဲ့အကောင်းကျိုးနောက်တစ်ခုထိုင်းနိုင်ငံမှာကထိုင်းနိုင်ငံမှာကအခုထပ်ပြီးတော့မှအခုမြန်မာလူငယ်တွေဒီအလုလုတယ်ဆိုတော့ထိုင်းအစိုးရသိတယ်မြန်မာလူငယ်တွေမြန်မာနိုင်ငံပြောင်းမအောင်အရန်ကြောက်တယ်ထိုင်းနိုင်ငံမှာရှိနေတဲ့အောင်မြင်တဲ့ကြော်ကြားတဲ့ဆယ်လီဒီထက်တောင်မြန်မာလူငယ်တွေကအလုလုနိုင်စွမ်းရှိတဲ့ခါကြတော့တလမြန်မာလူငယ်တွေကိုကားကြီးပဲလက်ဆောင်ပေးတာအများကြီးပဲမလူချင်းအဆုံးပဲရှင်းတယ်နော်မြန်မာလူငယ်တွေကိုထိုင်းအစိုးရကအခုလုပေးတဲ့အခွင့်အရေးတွေအရန်ကောင်းတယ်နော်ကျိုးဆိုင်ကျူးသားတယ်လို့ရော့ကားတစ်စီးအဲ့လို free ပေးလိုက်တာဘာမှမင်းတို့မြန်မာနိုင်ငံအလို့အခုမဲဒီပါတွေဖောက်နေတယ်စနစ်မရှိဘူးထိုင်းမှာကြားလားမဲဒီပါတွေကားဒီပါတွေဖောက်ပေးတဲ့စနစ်ထိုင်းမှာမရှိဘူးတခါလဲတော့ရော့ကားတစ်စီးပေးလိုက်ပြန်ပြီရော့တခါလဲတော့ရော့ကားတစ်စီးပေးလိုက်ပြန်ပြီလူငယ်တယောက်ကိုလက်မလွတ်တော့အောင်သူတို့တွေကအခုဖမ်းပြီးတော့မှအဲ့လိုမျိုးလုပ်တည်ထားတာအဲ့သဘောပေါက်ပါသလားအဲ့ဒါတသက်ရှိရနော်ထိုင်းရောက်နေတဲ့မြန်မာလူငယ်တွေအားလုံးကိုခင်ဗျားတို့ခေါ်မီးကြီးစုံစမ်းကြည့်အဲ့ဒီတိုင်းအလုံးလုံးနေတာအဲ့ဒီတိုင်းအလုံးလုံးနေတာအဲ့ဒါပဲထိုင်းအစိုးရကမင်းပညာဘလောက်တက်ခဲ့တယ်လဲဘလောက်ရှိခဲ့တယ်လဲဆိုတာမစင်စားဘူး तू တို့အတွက်ဘာအလုံးလုံးရင်အဆင်ပြေမလဲပဲစဉ်းစားတာတို့အတွက်ကိုဘလို့အဆင်ပြေအောင်အလုံးလေးချပေးလိုက်ရင်ကောင်းမလဲပဲတို့စဉ်းစားတာနော်မြန်မာပြည်သူပြည်သားတယောက်နေနဲ့စူးစမ်းရင်စူးစမ်းတယ်လို့အောင်မြင်မှုရနိုင်တဲ့အခွင့်အရေးတွေကိုပဲထိုင်းအစိုးရကနေပေါ်မှာချပေးတာမင်းတို့အကြမ်းမဆက်ကောင်စီမရောက်နိုင်3နှစ်ရှိပြီ။ဘာချပြ။ဘာလုပ်ပေးလဲ။ဘာလုပ်ပေးလဲ။မရောက်နိုင်ဘာလုပ်ပေးလဲ။3နှစ်ရှိပြီဘာလုပ်ပေးလဲ။ဟမ်။3နှစ်ရှိပြီဘာလုပ်ပေးလဲလို့မင်းတို့မင်းအောင်လိုက်။ဖြေလေးမင်းအောင်လိုက်ကိုထောက်ခံနေကြတဲ့သူတွေမင်းအောင်လိုက်ကိုမင်းတို့တမနာဖြစ်ဖို့အတွက်မြောက်စားနေတဲ့လူတွေဒီအာဏာရှင်တွေခရိုနီတွေကိုမင်းတို့မြောက်စားနေတဲ့သူတွေဒီအာနာရှင်နဲ့ခရိုနီတွေကမင်းတို့ရဲ့ဘဝအာမခံချက်ရှိအောင်
ဘာလုပ်ပြပေးနိုင်တယ်လဲဘာတွေအကောင့်နဲ့ဖော်ပြပေးတယ်လဲတောင်းနေရှိပြီဖြေလေမင်းတို့အောက်ချင်မှစီးနေတဲ့စစ်သားတွေတောင်းနေချီပြီးတော့ထေတာလွဲလို့ဘာမှသူတို့အကောင့်နဲ့မဖော်ပေးနိုင်ခဲ့ဘူးသဘောပေါက်ပါသလားမြန်မာပြည်သူပြည်သားတွေမင်းတို့စကားစပါကဟာကောင်းနေစာဖတ်ပါစာဖတ်ပါဆိုလို့မှလာပြောနေတဲ့ကောင်းနေဖြေလေဘယ်ရောက်ရလဲဘယ်ပြီးသွားလဲဘယ်ပြီးသွားကြတာလဲဘယ်လစ်သွားကြတာလဲနော်အခုမြန်မာပြည်သူပြည်သားတွေကထိုင်းကိုသူတို့လက်မလွတ်တော့ဘူးဘာကြောင့်ထိုင်းကိုသူတို့လက်မလွတ်တော့လဲအရင်ကထုတ်ဆရာမလို့ပဲနဲ့အရင်ကထုတ်ဆရာမလို့ပဲနဲ့စီဝိုင်းလှုပ်လို့ရတဲ့စနစ်ကထိုင်းကထွင်ပေးလိုက်ပြီးဖြစ်တဲ့တော့ကြောင်ထိုင်းကိုမြန်မာပြည်သူပြည်သားတွေတော်တော်လေးအခုအကြိုက်တွေ့နေကြတယ်ကျွန်တော်ပြောပြတာပဲအလုတ်ယုံရဲ့ဝင်ငွေမပါသေးဘူးလို့ဒီဈေးလေးရောင်းတာနဲ့နေသူတို့မှာတလောက်330အထက်ရှိတယ်မရတဲ့သူဆို7သိန်းပဲမြန်မာနိုင်ငံပြန်တော့ဘူးမြန်မာနိုင်ငံမပြန်ချင်းအောင်ကိုထိုင်းအစိုးရကလည်းအခုထားထားပေးတာမင်းတို့အကြမ်းမဲ့စစ်ကောင်စီမှဒီအောက်ခြေကလူဒန်းသားတွေကိုတန်ဖိုးမှမထားတာမင်းတို့အကြမ်းမဲ့စစ်ကောင်စီလုတ်တက်တာအကျင့်ကဘာလဲသိလားလူကုန်ကူးမယ်မြန်မာနိုင်ငံမှာရွာရီုံမီးရှို့မယ်အဲ့ဒီကနေအလုံးလက်မဲ့တွေဖြစ်မယ်အဲ့ဒီအလုံးလက်မဲ့ဖြစ်လာတဲ့အရာတွေအားလုံးကိုကိုရီးယားပို့မယ်ဂျပန်ပို့မယ်ထိုင်းနိုင်ငံပို့မယ်ဒါပဲမင်းတို့ကလုပ်တာမင်းတို့တံမိုးမထားတတ်တဲ့ကိစ္စတွေအားလုံးကိုထိုင်းနိုင်ငံကတံမိုးထားတယ်အခုမင်းအောင်လိုင်းအာနာတိမ့်နေတဲ့တုံးနဲ့အတွဲမှာထိုင်းကနောက်ထပ်အပေါ်လန်းအကောင်းစားကြီးကိုမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေနဲ့ထပ်ဖောက်လိုက်တယ်မင်းတို့ကြည့်ကြပါသလားကြည့်ကြပါသလားတခါလဲတီနီယာပြောလိုက်မယ်နော်ဖလက်ဆောင်သွားတဲ့ဘက်မှာလေကက်စီကိုဘန်ရုံကျုပ်ရှိတယ်လေအဲ့ဒီမှာတံတားတစင်းလားနောက်တဲ့တံတားတစင်းတိုးလာသလားထိုင်းရောက်ရှိမြန်မာတွေဖြေပေးပါဖလက်ဆောင်အခုသွားတယ်ဖလက်ဆောင်သွားတဲ့အခါမှာကက်စီကိုဘန်တွေ့လိမ့်မယ်နော်တို့ရဲ့ရုံကျုပ်ကြီးအဲ့ဒီမှာအရင်ကတံတားတစင်းပဲရှိရအခုတံတားတစင်းလားတံတားနှစ်စင်းလားဖြေကြည့်ဖြေကြည့်ဖြေကြည့်မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေပဲတတိထားမိလားတတိထားမိလားဖလက်ဆောင်ကိုသွားတဲ့လမ်းထိုင်းနိုင်ငံဘန်ကောက်မှာဖလက်ဆောင်ကိုသွားတဲ့လမ်းအဲ့ဒီမှာကက်စီကွန်ဘန်ရုံကျုပ်ရှိတယ်အဲ့ဒီဘေးနားမှာအရင်တော့တံတားတစ်စင်းပဲရှိတယ်အခုတစ်စင်းလားနှစ်စင်းလားတစ်စင်းလားနှစ်စင်းလားတေးချာဖြေနော်တစ်စင်းလားနှစ်စင်းလားနှစ်စင်းအဲ့ဒီနောက်တဲ့တစ်စင်းကလေအဲ့ဒါမင်းအောင်လိုင်းအာဏာသိမ်းတဲ့အချိန်ကနေစပြီးစောက်တာဒီကြကြခုနှစ်တက်ကြတော့ကြည့်မြန်မာနိုင်ငံမှာမင်းအွန်လိုင်းအာနာသိမ်းတဲ့အချိန်ကနေစောက်တာဘသူတွေနဲ့စောက်လဲဆိုမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေနဲ့အတူတူစောက်ထားတာမြန်မာပြည်ကအလုပ်သမားတွေနဲ့စောက်ထားတာအဲ့ဒါတော့ကြည့်ဒါပေမဲ့ထိုင်းနိုင်ငံကစောက်တာအခုမှမဟုတ်ပါဘူးဟိုတန်းရွှေကလက်ခရဲတော့ကလည်းဒီအတိုင်းပါပဲလောက်ခဲ့တာပဲထိုင်းနိုင်ငံရဲ့ခုမျိုးတိုးတက်နေတဲ့ဒီအပေါ်လန်းနေမြေအောက်လန်းနေအားလုံးခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီမင်းအောင်လိုင်းကြီးစံရထားလုပ်မယ်ဆိုတာအကောင့်နဲ့ဖော်ပြပါသလားခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီမင်းအောင်လိုင်းကြီးစံရထားလုပ်မယ်ဆိုပြီးပြောခဲ့တာလေအကောင့်နဲ့ဖော်ပြပါသလားအကောင့်နဲ့ဖော်ပြပါသလားဖော်ပြလားကြီးစံရထားတော့မထွက်လာဘူးခင်ဗျားတို့စကားစားရအောက်ချီမှာရှိနေတဲ့စစ်သားတွေအလောင်းနေရတော့အများကြီးထွက်လာဟုတ်လားမဟုတ်လားဟုတ်လားမဟုတ်လားခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီမင်းအောင်လိုင်းနဲ့ပတ်သက်တဲ့ကြီးစံရထားထွက်လာသလားထွက်လာသလားကြီးစံရထားတော့ထွက်မလာဘူးခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့အောက်ခြေမှာရှိနေတဲ့စစ်သားတွေကအလောင်းတွေပဲကချင်ကရကင်ချင်ဗမာမော်ရခိုင်ရှမ်းဒေသအနှံ့မှာပြုံးနေတာပဲစစ်သားအလောင်းတွေအောက်ခြေစစ်သားအလောင်းတွေအဲ့သဘောပေါက်လားအဲ့ဒါဘာကြောင့်လဲဘာကြောင့်လဲသိလားခင်ဗျားတို့ရဲ့ဒီဥဆောင်နေသူပေါ့မင်းအောင်လိုင်းကိုယ်တိုင်ဒူးစရိုက်ခေါင်းဆောင်ဖြစ်နေလို့ဒါကိုခင်ဗျားတို့ပြောရရမယ်ဒူးစရိုက်ခေါင်းဆောင်ဖြစ်နေလို့ထိုင်းကမင်းအောင်လိုင်းရဲ့သားနဲ့သမီးကိုမူရစီဝါခဝါချမှုနဲ့မူရစီဝါအမှုနဲ့ငွေမဲခဝါချမှုနဲ့တရားစွဲထားတယ်အဲ့ဒါကိုခင်ဗျားတို့စကားစနဲ့ပတ်သက်တဲ့လူတွေရဲ့အားလုံးကသဘောပေါက်ဖို့လိုတယ်စကားစကိုထောက်ခံနေတဲ့စစ်တပ်အတိုင်းအဝန်တွေကသဘောပေါက်ဖို့အတွက်လိုတယ်အဲ့တော့အခုဗိုလ်မှူးချုပ်6ယောက်ဓာတ်ရှုပို့ထားတဲ့ဗိုလ်မှူးချုပ်6ယောက်လောက်ကန်အနေပို့လိုက်တဲ့ဗိုလ်မှူးချုပ်6ယောက်
သူတို့ကိုတရားစင်ရမှာလားမင်းအောင်လိုင်းကိုတရားစင်ရမှာလားအဲ့ဒါကိုပြန်မေးဘသူ့ကိုစစ်ခုံယုံထွားရမှာလဲမင်းအောင်လိုင်းကိုစစ်ခုံယုံထွားရမှာလားလာရှုပို့ထားတဲ့ဘုံမူးတွေဘုံမူးချုပ်6ယောက်ကိုစစ်ခုံယုံထွားရမှာလားဘသူ့ကိုထုတ်ရမှာလဲဘသူ့ကိုထောက်ရမှာလဲဖြည့်ကြည့်နော်မင်းတို့မင်းအောင်လိုင်းကိုစစ်ခုံယုံမထုတ်ဘူးဆိုလို့ရှိရင်မင်းအောင်လိုင်းကိုပြန်ပြီးတော့မှကြိတ်မဲ့သူတွေအများကြီးပဲနောက်ဆုံးမင်းတို့နေပြီးတော့ပျောက်သွားအောင်မယ်ငါတို့ပြည်သူဘက်သားတွေခြားတာမဟုတ်ပဲနဲ့မင်းတို့အတွင်းထဲကပြန်ခြားကြမှာအဲ့ဒီပွဲကလာမှာမင်းတို့ဒါဖုံးလို့မရဘူး၊ကွဲလို့မရဘူးစစ်ခုံယုံထောက်ရမှာမင်းအောင်လိုင်းကိုထောက်ရမှာလားလာရှိုးမှာရှိနေတဲ့ဘုံမူးချုပ်6ယောက်ကိုထောက်ရမှာလားဘယ်သူမှတာဝန်ရှိနေလဲကျွန်တော်မသိဘူးဆိုတဲ့စကလုံးနေလာမခံနဲ့တော့ပယ်ဆောက်ချိန်ကိုမြန်မာနိုင်ငံထဲမှာနေရာပေးထားတာမင်းအောင်လိုင်းမင်းအောင်လိုင်းမင်းအောင်လိုင်းပဲမင်းအောင်လိုင်းပယ်ဆောက်ချိန်ကိုလမ်းကြောင်းပေးလာတာပယ်ဆောက်ချိန်အပြင်မင်းအောင်လိုင်းအများကြီးကြွယ်ဝမှုတွေချမ်းသာမှုတွေအများကြီးရှိခဲ့တာသဘောပေါက်လားရှင်းလားပယ်ဆောက်ချိန်ရဲ့ကျေးဇူးတရားတွေကြောင်းဆိုတော့မှာပယ်ဆောက်ချိန်တို့ကမင်းအောင်လိုင်းနဲ့ဂျုံကိုင်းမီကန်းကျုံမီနေခဲ့တာလေဂျုံကိုင်းမီကန်းကျုံမီနေခဲ့တဲ့အခါကျတော့မင်းအောင်လိုင်းအခုလိုမျိုးဖွံ့ဖြိုးတာလဲတိုးတက်လာတယ်မရှိတဲ့ဘဝရှိလာတဲ့အရာတွေအားလုံးပယ်ဆောက်ခြင်းရဲ့ကျေးဇူးတရားလဲမကင်းဘူးဒါပြောခြင်းရပြောတာမဟုတ်ဘူးလေပြောခြင်းရပြောတာမဟုတ်ဘူးလေပယ်ဆောက်ခြင်းကိုမြန်မာနိုင်ငံကိုဘယ်သူတွင်းလာတာလဲအဲ့ဒါဆိုမင်းတို့ဖြေလေဖြေလေငါအပေါ်တက်ချိတ်ပေးလိုက်မယ်တရုတ်ကနေပြီးတော့မှအလူရှိနေတဲ့ရာဇဝတ်ခေါင်းဆောင်ငွေမဲခေါင်းဆောင်မြန်မာနိုင်ငံနေဆက်မှာဘသူနေရာပေးတာလဲဒါအားချောင်းတာမဟုတ်ဘူးဒါပြည်သူလူထုကအမှုစစ်နေတာပြည်သူလူထုကမင်းတို့ပြန်စစ်ဆေးနေတာဒါအားချောင်းတာမဟုတ်ဘူးပြည်သူဆိုတာအဲ့လိုအတန်ထွားရမယ်မင်းတို့အကြမ်းမဲ့စစ်ကောင်စီထောက်ခံတဲ့သူတွေရှိမှဒါမျိုးအခွင့်အရေးမရှိဘူးမင်းတို့မအားနာကိုထောက်ခံနေတဲ့သူတွေရှိမှဒါမျိုးပြောပိုင်ခွင့်မရှိဘူးငါတို့ပြည်သူလူထုမှပြောပိုင်ခွင့်ရှိတယ်ဟုတ်တယ်လေလိုင်းပေါ်လိုင်းပေါ်ဒီအခုလိုင်းပေါ်မှာပြောနေတာမင်းတို့ရဲ့မင်းအောင်လိုင်းရဲ့ပတ်စံကိုတုံးပြီးငါလိုင်းလွတ်နေတာမဟုတ်ဘူးအဲ့သဘောပေါက်လားအခုငါတို့ဒီမှာလိုင်းတွေလွတ်နေတာမင်းတို့မင်းအောင်လိုင်းရဲ့ဟိုပါလဲမိုင်တဲကိုအသုံးပြုပြီးတော့မှငါတို့လွတ်နေတာတစ်စက်မှမပါဘူးကြားလားဒီလိုင်းလွတ်နေတာမင်းအောင်လိုင်းရဲ့ကျေးဇူးတရားတစ်စက်မှမပါဘူးရှင်းတယ်နော်ရှင်းလားမင်းအောင်လိုင်းနဲ့ပတ်သက်တဲ့ဓာတ်တာတွေတစ်ချက်မှမပါဘူးမင်းတို့အခု comment လာပြီးတော့ရေးနေတဲ့ကောင်တွေတော့မှမင်းတို့ပြစ်မှုကျွန်းလွန်နေပြီနော်ကြားလားဘာဖြစ်လို့လဲဆိုတော့ငါတို့ရဲ့ဓာတ်တာတွေငါတို့ ਨੇ ပတ်သက်တဲ့ internet line တွေအလောမင်းအောင်လိုင်းနဲ့ဘာမှပတ်သက်ဆက်နွယ်မှုမရှိဘူးကြားလားငါတို့ကမင်းအောင်လိုင်းနဲ့ပတ်သက်တဲ့ internet line တွေကိုသုံးပြီးတော့မှပြောရဲဆိုလို့ရှိရင်တော့နည်းနည်းတော့ချင့်ချင်ရမှာပေါ့အခုငါတို့ line လွှင့်တာမင်းအောင်လိုင်းနဲ့ပတ်သက်တဲ့ဆက်နွယ်တဲ့ data တွေသုံးထားရလဲမရှိဘူးကြားလားလူမှုကွန်ရက် data တွေအစကိုယ့်အနေကိုပဲကြားလားနော်ဟုတ်ပြီလားပြီးတော့မင်းတို့အခုမင်းအောင်လိုင်းရဲ့data တွေကိုသုံးဆမှုမရှိတဲ့အောက်မှာလာပြီး comment မန်းတဲ့ကောင်တွေမင်းတို့ကိုယ်တိုင်ကပြစ်မှုကျွလွန်နေတယ်ကြားလားမင်းတို့အပမင်းအောင်လိုင်းရဲ့ကျေးဇူးတရားတစ်စက်မှမရှိတဲ့ internet line အနေနဲ့ငါတို့ကအသုံးချပြီးတော့မှမင်းတို့ပြန်ပြောနေတာကြားလားသဘောပေါက်လားလာပြီးအာမချောင်းနဲ့เนาะအာချောင်းချင်းနဲ့ဆိုလို့ရှိရင်မင်းတို့ရှည်တန်းသွားချောင်းကြရှည်တန်းမှာကျတော့အာမချောင်းချင်းဘူးအခုငါတို့ပြည်သူလူထုဒီလိုအမှန်တရားထောက်ပြတဲ့ line မှာကျတော့လာအာချောင်းချင်းချင်းကြတယ်သူပြောလိုက်မယ်မင်းအပကျေးဇူးတရားတစ်စက်မှမပါဘူးဒီ line တွေမှာinternet သုံးထားတဲ့ဘေးတွေရော internet line တွေကမင်းတို့အဘမင်းအောင်လိုင်းရဲ့ကျေးဇူးတရားတစ်စက်မပါအောင်နော်ရှင်းလားမေးကြည့်တော့ပေါက်လုတ်ပဲစားတယ်ကျွန်ခံပြီးလွှင့်နေတယ်ဆိုရဲကျွန်ဆိုရဲစကလုံးကိုမင်းတို့သုံးတယ်ကျွန်ဆိုရဲစကလုံးကိုမင်းတို့စစ်ခွေးတွေရာသုံးတယ်ပေါ့လေနော် okay ကျွန်ဆိုပြီးတော့မှကျွန်ဆိုပြီးတော့မှကျုံဆိုတဲ့စကားလုံးမင်းတို့ကလာတော့ကြတယ်ဟာလား okay မင်းတို့အကျမ်းဖတ်စစ်ကောင်စီဘက်ကငါတို့ပြည်သူလူထုကိုကျုံလို့တောင်းတယ်နော်သိကြပြီလားတစ်ချက်ပဲမိမယ်နော်မင်းတို့ကျုံလို့ပြောလိုက်တဲ့ပြည်သူလူထုကအခွန်ဆောင်တယ်မင်းတို့ကောင်တွေအခွန်ဆောင်ပါသလားဖြေလေးဖြေလေးဟဲ့ရောက်လေ
မင်းတို့ကျွန်လို့လာဆွဆွဲတဲ့ပြည်သူလူထုကအခွန်ဆောင်တယ်မင်းတို့အခွန်ဆောင်ပါသလားမင်းတို့စကားဆအတိုင်းဝိုင်းကောင်နေအခွန်ဆောင်ပါသလားတရားဝင်အခွန်ဆောင်ပါသလားဖြေလေဒီအချိန်ခါမှာအခွန်ဆောင်နေတဲ့ကောင်တွေကသခင်ပဲကွာအခွန်မဆောင်တဲ့ကောင်တွေအားလုံးကကျွန်ထက်ကိုနိုင်ကြတဲ့ဝဲသားတွေလို့ခေါ်တယ်ဟုတ်လားမဟုတ်လားနောက်တစ်ခါငါတို့ပြည်သူလူထုကိုကျွန်လို့ပြောကြရအောင်နော်ကျွန်လို့ပြောကြရအောင်ကြလားအခွန်ဆောင်လားမဆောင်လားဟိုမှာအခွန်ဆာရွက်တွေရှိတယ်ကြလားစီးနဲ့ကန်းနဲ့ပြငါတို့ပြည်သူလူထုကအခွန်ဆောင်တာကြည်အောင်မလားပေါက်လို့ပဲသားတကောင်းမှမပေါအောင်မင်းတို့စစ်တက်ထဲရလို့ဒီမှာတွေ့လားအခွန်ဆာရွက်တွေဖတ်တက်လာတော့မသိဘူးဒီမှာအခွန်ဆာရွက်တွေတွေ့လားတိတိကျကျသိနေတာအခွန်ဆာရွက်လေးတွေနော်ဒီထဲမှာဆိုလို့ရှိရင်တတရရဲ့အဲတတရရပါလေရီကဘလောက်မီကဘလောက်အကောလုံးတတရရအခွန်ဆောင်ထားတာကြားလားသိနေလားမင်းတို့မှာမင်းတို့နိုင်ငံတော်အတွက်ဘာအခွန်ဆောင်လဲပြောလေပြောမင်းတို့စစ်ခွေးအတိုင်းဝိုင်းဘာအခွန်ဆောင်လဲပြည်သူနဲ့စကားပြောခြင်းပြည်သူလိုလုံနိုင်မှာမင်းတို့လာစကားပြောပြည်သူလိုရှင်တန်ရဲမှာပြည်သူလိုယက်တိရဲမှာမင်းတို့ပြည်သူလူတို့ကိုပေးတယ်လားတိုင်းပြည်သူတို့လည်းအခွန်လည်းမဆောင်နိုင်ဘူးပြည်သူတို့လည်းမရှင်တန်ရဲဘူးလာပြီးပြည်သူလူတို့လာပြီးမေကွန်းထောက်တာကြားလားရှင်းလားသဘောပေါက်လားဘယ်နိုင်ငံသားတွေပါတွေလာလှုပ်နေလဲမြန်မာနိုင်ငံသားဖြစ်လေတကဘာလုံးကိုခြေဆန်းပိုင်ခွင့်ရှိတယ်မြန်မာနိုင်ငံသားဖြစ်ပြီးတော့မှတကဘာလုံးကိုခြေဆန်းလို့မရတာမင်းတို့တွေမှတ်ထားကြားလားသဘောပေါက်လားသဘောပေါက်လားเนาะမြန်မာနိုင်ငံသားဖြစ်ပြီးတကဘာလုံးကိုခြေဆန်းလို့မရတာအဲ့ဒါမင်းတို့ကောင်းနေသဘောပေါက်လားမြန်မာနိုင်ငံသားဖြစ်ပြီးတော့မှငါတို့လည်းမြန်မာနိုင်ငံသားပဲဒါပေမဲ့တကဘာလုံးကိုခြေဆန်းလို့ရတယ်မင်းတို့လည်းမြန်မာနိုင်ငံသားပဲမင်းတို့စစ်ခွေးတွေလည်းမြန်မာနိုင်ငံသားပဲဒါပေမဲ့ခြေတော့ခြေမတူဘူးမင်းတို့ခြေတွေကအကန့်အသတ်ပဲစစ်တဲ့အတားဝိုင်းပြီးရင်ဘယ်ဟိုမှမင်းတို့ခြေဆန်းလို့မရတော့တဘောပေါက်လားခြေစမ်းလို့မြောက်အဲ့တော့လူဖြစ်တာချင်းချင်းအတူတူတော့မှမင်းတို့ရှုံးတယ်တဘောပေါက်လားနောက်တစ်ခါငါတို့ပြည်သူလူထုကိုပေးတဲ့တိုင်းညလို့ရှိရင်ကိုခြေတော့ကိုပြန်မေးငါရဲ့ခြေတော့ကသူတို့လူမျိုးသွားနိုင်ပြီလားငါရဲ့ခြေတော့ကသူတို့လူမျိုးယက်တိရဲလားငါရဲ့ခြေတော့ကသူတို့လူမျိုးသွားလာရဲသလားအဲ့ဒါကိုကိုပြန်မေးကိုပြန်စဉ်းစားဘာဖြစ်လဲသားပြည်သူလူထုကမင်းတို့ထံအများကြီးတားတယ်အဲ့ဒါကိုပြောပြတာအဲ့တော့ပြည်သူလူထုကမင်းတို့တက်တာတဲ့ခင်မှာအဆဆအယယာတာတယ်အတွေးခေါ်တာတယ်ပဝင်းချက်တာတယ်ရှင်တန်မှုတာတယ်ယက်တိချက်တာတယ်လေးလာမှုတာတယ်မင်းတို့မသွားရတဲ့နေမြီတွေပြည်သူလူထုကသွားရတယ်မင်းတို့မလုံရတဲ့အလုပ်တွေပြည်သူလူထုကလုံရတယ်ပြည်သူလူထုကမင်းတို့ရဲ့ကျေးဇူးရှင်မှတ်ထားကျေးဇူးရှင်ကိုမင်းတို့ဘယ်တော့မှမစော်ကားမိစေနဲ့မင်းတို့စော်ကားလို့မင်းတို့အောက်ချက်စစ်သားတွေအများကြီးတေးပြီးသွားပြီမမှတ်သေးဘူးလားတုံးနဲ့ဟမ်နော်သုံးနှစ်ရှိပြီမင်းတို့တွေဒီစော်ကားခဲ့တာနော်အဲ့တော့ပြောချင်တာတခုကမင်းတို့အကောင့်အတူနဲ့အကောင့်အတူနဲ့ follower လည်းမပြည့်ဘူးဟမ်မင်းတို့စစ်ခွေးတွေကအကုန်ဆွဲတင်ပေးလိုက်မယ်နော်အကောင့်အတူနဲ့စစ်ခွေးအုပ်စုတက်ခဲ့လာမင်းစစ်ခွေးတွေအောက်မှာမပြောနဲ့လားအကောလုံးအောက်အပေါ်တက်ခဲ့စမ်းစစ်ခွေးတွေဒါမင်းတို့ဘဘကြီးမရောက်လာရင်ဒါတာတော့မဟုတ်ဘူးနော်မင်းတို့ဘဘကြီးမရောက်လာရင်ဂျေစုတရားတစ်စက်မှမပါတဲ့ live ခုဖြစ်တယ်ဒါပေမဲ့မင်းတို့ငါတို့နေရာလေးနည်းနည်းပေးလိုက်အောင်မယ်ခဏလေးလာမင်းတို့ follower လည်းမပြည့်တဲ့ကောင်တွေအပေါ်တက်ခဲ့စမ်းအပေါ်တက်ခဲ့တတ်မလားမတတ်ဘူးလားဟမ်တရဲလားပြည်သူလူတို့မျက်နှာပြရဲလားပြည်သူလူတို့ထိတ်တိုက်တွေ့ရဲလားဘယ်တွေ့ရဲမလဲအခွန်တော်မဆောင်တဲ့ကောင်လေโอเคကဲကျေးဇူးတင်တယ်အဲ့တော့ကျွန်တော်တို့ Facebook မှာရှိနေတဲ့မိဘညီကိုမောင်မောင်တွေခဏလေးရန်နာမယ်เนาะ